ကာမပစ္စည်းက2မျိုးရှိပါတယ်စေရနာဟူသမျှကိုကံလို့ခေါ်လိုက်လို့ရှိရင်စေရနာနဲ့သံပယုတ်ဖြစ်တဲ့စိတ်စေတသိက်အလုံးရဲ့စိတ်တစားယုတ်ရဲ့အဲ့ဒီတရားတွေကိုကျေစုပြုနိုင်ပါတယ်ယနေ့ဟောမဲ့ကံကအများနားလည်နေတဲ့ကာမပစ္စည်းကိုဟောမယ်ကုသလကုသလံကုသိုလ်အကုသိုလ်ဖြစ်သောကမ္မံကံဤကုသိုလ်အကုသိုလ်ကံဆိုတာကိုကကုသိုလ်အကုသိုလ်တဲမှာရှိတဲ့စေရနာကိုပြောနေတာစေရနာကိုဟောတော်မူနေတာအဲ့ဒီကုသိုလ်အကုသိုလ်စိတ်ထဲမှာစေတသိက်ထဲမှာပါတဲ့စေရနာဆိုတဲ့ကံကအကျိုးဝိဘက်အခုအများနားလည်နေတဲ့အကျိုးပေးဆိုတာပေါ့အဲ့ဒီအကျိုးဝိဘက်ဖြစ်တဲ့ခန္ဓာနံတရားတွေကိုလည်းကျေစုပြုတယ်ပြီးတော့ကံကြောင့်ဖြစ်တဲ့ယခုနားလည်နေတဲ့ရုပ်တွေပေါ့သူကတဲကံကောင်းတာကိုရုပ်ပဲလို့နေမှာပေါ့စသည်အဲ့ဒါလို့ကမ္မစရုပ်တရားတွေကိုလည်းကျေစုပြုတယ်ယခုအဲ့ဒီကာမပစ္စည်းကိုဘုန်းကြီးကဟောပါမယ်ဒီကာမပစ္စည်းနဲ့ဆိုင်ပြီးတော့ဆက်ပြီးတော့သိရမှာကဝိပါကအကျိုးကိုကံကအကြောင်းဝိပက်ကအကျိုးအဲ့ဒီပစ္စည်းပါဆက်သိရပါမယ်ဝိပါကပစ္စယောတိဝိပါကဝိပက်ဖြစ်ကုန်သောသတ္တရော၄ပါးကုန်သောအရူပိနောနံဖြစ်ကုန်သောခန္ဓာတို့သည်ဒီဝိပက်ဆိုတာခုနကကံကြောင့်ဖြစ်တဲ့အကျိုးအဲ့ဒီအကျိုးတရားကလည်းပဲသူတို့နာခန္ဓာအချင်းချင်းအညမညာအချင်းချင်းဝိပါကပစ္စေနာဝိပါကပစ္စယတတ္တိဖြင့်ပစ္စယောကျေစုပြုသည်ဟောဒီဖြစ်၏ဒီနှစ်ပစ္စည်းကိုဘုန်းကြီးကဆက်သွယ်ပြီးတော့ဟောရပါမယ်ဒီတော့ကခုနကကာမပစ္စည်း2မျိုးတည်းကဒီအများနားလည်နေတဲ့ကံကိုနာနခဏိကကံလို့ခေါ်တယ်ဒီအများနားမလည်နေတဲ့ကံကသဟဇာတကံလို့ခေါ်တယ်နာနခဏိကဆိုတာခုကုသိုလ်ပြုနောက်မှအကျိုးပေးဒီလိုကိုကုသိုလ်ပြုခြင်းအကျိုးမပေးဘူးနောက်မှအကျိုးပေးဒါအများနားလည်နေတဲ့ကုသိုလ်ကံအကုသိုလ်ကံတွေဆိုတာသူ့ပါပဲချက်ချင်းအကျိုးမပေးဘူးနောက်ကြမှအကျိုးပေးဘယ်လောက်နောက်တုံးလို့ဆိုတာကတော့ပြောရင်နားလည်သွားပါလိမ့်မယ်ဒီကာမပစ္စည်းကိုဆရာတော်များကအထကထာဆရာတော်ကြီးများကဒီဥပမာပဲလို့ပေးထားကြတုံးလို့ဆိုတော့သစ်ပင်မှာမျိုးစစ်ရှိမျိုးစစ်ဆိုတာအစစ်တယ်မဟုတ်ဘူးအညွန့်မျိုးလည်းပါတယ်အခက်မျိုးလည်းပါတယ်ပင်စင်မျိုးလည်းပါတယ်အမြင့်မျိုးလည်းပါတယ်အစစ်မျိုးလည်းပါတယ်မျိုးအလုံးကိုနားလည်ထားပါနော်မျိုးစစ်တစ်ခုတည်းကိုနားမလည်ပါနဲ့နော်အဲ့ဒီမျိုးတွေကိုသစ်ပင်ပေါက်ဖို့ရန်ဒီဘုရားကကျေးဇူးပြုတော်လို့ဆိုတော့ရေတို့မြေတို့ဘေးကနေကျေးဇူးပြုတာဒီသစ်ပင်ပေါက်ဖို့ကတော့မျိုးပဲသစ်ပင်ဘာကြောင့်ဖြစ်တုံးဆိုရင်မျိုးကြောင့်ဖြစ်တယ်အမြင့်မျိုးလားပင်စင်မျိုးလားအခက်အညွန့်မျိုးလားအစစ်မျိုးလားဒီလိုတော့မပြောနိုင်ဘူးမျိုးတော့မျိုးတစ်မျိုးပဲအဲ့ဒီသစ်ပင်ကြီးဘာဖြစ်လို့ပေါက်လို့ဆိုရင်မျိုးရှိလို့ပေါက်တယ်မျိုးမရှိလို့ရှိရင်သစ်ပင်မပေါက်ပါဘူးအဲ့ဒါလိုပဲကုသိုလ်အကုသိုလ်ပြုနေကြတော့ဒီကုသိုလ်အကုသိုလ်ဆိုတဲ့အထက်မှာစေရနာဆိုတာဟာအင်မတန်ပြပါဒရှိတယ်ခုဘုန်းကြီးပြောနေတဲ့နေရာမှာပဲကြည်စမ်းတခါဘုန်းကြီးပြပါဒတော်ကြီးနဲ့ပြောနေဘာဖြစ်လို့လဲနားလည်စေခြင်းလို့အတန်ဒီအတန်ပဲဒါပေမဲ့ပြပါဒတော်ကြီးတယ်နားလည်စေခြင်းလို့ဒါစေရနာပေါ့ဘုန်းကြီးပြောနေတဲ့ဒီအတန်ထဲမှာပဲစေရနာအရင်ကပါနေတယ်အဲ့ဒါလို့ပေါ့ဘယ်ကုသိုလ်မျိုးမဆိုခဏဆွန့်ကပ်ကြတယ်ဆွန့်မကပ်တဲ့သူများရဲ့စိတ်နဲ့မတူဘူး
ဆုံးကတဲ့ဆုံးမများမှာဒီစေရနာပြပါရာကလေးရှိတယ်ဒီဆွန်းလောင်နေတယ်ကြီးညိုနေတယ်စောစောကဆွန်းလို့ဘာလို့ကြည့်ရှုနေတယ်ဟိုသက်ပြလူနဲ့မတူဘူးသူစေရနာပြပါရာကလေးပိုးလာတယ်ဒါနားလည်ဖို့ကိုရေးကိုယ်တာနားလည်ဖို့ကျောင်းဆောက်တဲ့သူကလည်းကျောင်းဆောက်တော့လေကျောင်းကြီးကောင်းစေခြင်းလိုက်တာကျောင်းကြီးသာသာရာရာဖြစ်စေခြင်းလိုက်တာကျောင်းကြီးမြန်မြန်ပြီးစေခြင်းလိုက်တာစေရနာတွေသက်ပြလူနဲ့မတူဘူးဒီကျောင်းသက်ပြလူတွေလည်းမြင်သားပဲမတူပါဘူးစေရနာအဲ့ဒါလို့ပေါ့ဒီစေရနာဆိုတဲ့ဥစ္စာကျောင်းညဗျာပါရတော်များသူ့ကိုကံလို့ခေါ်တာကုသိုလ်စိတ်စေတသိက်တွေအများကြီးဖြစ်တဲ့တဲ့ကစေရနာကိုကံလို့ခေါ်တာဘာဖြစ်လို့လဲသူကဗျာပါရများတယ်နှစ်ဆလောက်မကတောင်များတယ်ဒီတက်ပြင်စိတ်တွေတဲ့တက်ပြင်စေတသိက်တွေအတွက်အဲ့ဒါကြောင့်အင်မတန်ဗျာပါရများလို့မို့စေရနာကိုကံလို့ဒီလိုကောက်ချက်ချလိုက်ရတယ်ကမ္မပစ္စယောသက်ပင်တို့အာမျိုးစေလာတို့အာဘထုတ်ထဗျာပါရဖြင့်ကြောင့်ရကြီးစွာစေရနာဟုသောသဟဇာတကမ္မနာနခဏိကကမ္မတရားနှစ်ပါးပစ္စည်းတရားသည်အာတိပုဂ္ဂိုလ်တ attva သူငါမနှောတရားသဘောသာသင်္ရှားရှိပါလိတကားဣတိဤသို့ဘောဓိတံသဗ္ဗညုတာဉာဏ်တော်သာဖြင့်ဥစွာကြာနာပြီးပြီးမှလျင်မြတ်လာဝေသိသိတော်မူသောမြတ်စွာဘုရားကိုဝန်တာမိကုံတော်ထုံမွန်းဘုံတော်မှန်း၍ချီးမွမ်းတော်မနာပနာညိုကျိုးလက်စုံမိုး၍ဤကိုကြောပါဤဖရာကံပြောလိုက်လို့ရှိရင်ကံရဲ့အကျိုးဆိုတဲ့ဝိပက်ကလာရမှာပေါ့ပြောရမှာဝိပက်ဆိုတဲ့တရားကတဲငြိမ်သက်တယ်အကုသိုလ်ကြောင့်ဖြစ်တဲ့မကောင်းဝိပက်လည်းငြိမ်သက်တာပဲကုသိုလ်ကြောင့်ဖြစ်တဲ့ကောင်းဝိပက်လည်းငြိမ်သက်တာပဲမဲ့ကြောင့်ဖြစ်တဲ့ဖိုးဆိုတဲ့ဝိပက်လည်းငြိမ်သက်တာပဲသိငြိမ်သက်တယ်ဒါတော့ဘုန်းကြီးနည်းနည်းနားလည်ကောင်းနားလည်လိမ့်မယ်အိပ်ပျော်နေတဲ့စိတ်ကလေးကိုကြည်စမ်းအိပ်ပျော်နေတာများစိတ်မဖြစ်ဘူးမထင်တဲ့စိတ်ဖြစ်နေတယ်အဲ့ဒီစိတ်ဟာဘာစိတ်တုံးလို့ဆိုရင်ဝိပက်စိတ်ဘာဝိပက်တုံးလို့ဆိုတော့ပဋိသန္ဓေနေတုံးကပဋိသန္ဓေဝိပက်စိတ်နဲ့အတူတူစိတ်ပဋိသန္ဓေနေတုံးကညံပါပြီးတော့ဘုရားအလောင်းများရဲ့ပဋိသန္ဓေတို့လို့အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်တို့နဲ့ရှင်းပြီးတော့အထက်တန်းပဋိသန္ဓေစိတ်ဝိပက်ဖြစ်ရင်အိပ်ပျော်နေတဲ့ကဒီဝိပက်စိတ်ပဲဒီကလေးမှာကလေးပဋိသန္ဓေနေတုန်းကစိတ်ထက်ထက်တန်တန်နဲ့နေလိုက်လို့ရှိရင်အိပ်ပျော်နေတဲ့စိတ်ကဒီစိတ်ပဲဝိပက်စိတ်မငြိမ်ဘူးလားသိငြိမ်တာပဲဒီပဋိသန္ဓေနေတုန်းကသောမနတနဲ့ပဋိသန္ဓေနေခဲ့လို့ရှိရင်အိပ်ပျော်နေတော့ပြောသောမနတနဲ့မျက်နှာကိုကြည့်လို့ဘုန်းကြီးတို့ကနည်းနည်းအကဲခတ်တယ်အိပ်ပျော်နေတဲ့မျက်နှာကိုတောင်းဘုန်းကြီးတို့အကဲခတ်တယ်တချို့ကဥပေက္ခာနဲ့ပဋိသန္ဓေနေလာတော့အိပ်ပျော်နေတုန်းလည်းပဲမျက်နှာကသိပ်မကြည်သာပါဘူးမှန်ပါပဲဒီတော့ဘုန်းကြီးတို့ကလူတယောက်ရဲ့အကဲကိုနီးအမျိုးမျိုးနဲ့ခတ်လို့ရတယ်လေဒီတရားတော်နဲ့ဒီကိုယ်အိမ်ကကလေးတွေကိုလည်းကိုယ်အကဲခတ်ကြည့်ကြကလေးကပဋိသန္ဓေနေတုန်းကသောမနတနဲ့ပဋိသန္ဓေနေလာတယ်အမောဟနဲ့ဉာဏ်နဲ့ရှင်ပြီးတော့ပဋိသန္ဓေနေလာတယ်ဆိုရင်ဒီကလေးဟာသိလဲသိတတ်လိုက်တာမျက်နာကလည်းကြီးကြီးလင်းလင်းရှင်းရှင်းပြပြရှိလိုက်တယ်တချို့ကလေးတွေကြတော့မျက်နာကလည်းသူမရှင်းပါဘူးမှန်ပါပဲဆိုပါတော့ပြီးတော့ဉာဏ်ကလည်းသိပြီးတော့မထက်ပါဘူးအဲ့ဒါလိုပုဂ္ဂိုလ်တော့သူပဋိသန္ဓေနေတော့ကဘယ်လိုဆိုတာမှန်းလို့ရတယ်ပြီးတော့အိပ်ပျော်နေတဲ့အခါစိတ်မျိုးပဋိသန္ဓေနေတဲ့အခါစိတ်မျိုးသ
သွားရင်လာရင်ဘာမှဂရုမစိုက်ပဲနဲ့အမှတ်တမဲ့ဖြစ်တဲ့စိတ်တွေတော်တော်များများအဲ့ဒီစိတ်တွေကဝိပဿစိတ်ပဲဟိုရှေးကံကြောင့်အကျိုးပေးနေတာဝိပဿစိတ်တွေပဲမငြိမ်ဘူးလားအိပ်ပျော်နေတာသိသိတာပဲငြိမ်လို့အိမ်မက်တောင်မမက်ဘူးဆိုရင်ဒီဝိပဿစိတ်ပဲငြိမ်လို့ပြီးတော့ဝိပဿရဲ့တတ္တိကဘယ်လိုသဘောရှိလို့ဆိုတော့ဒီဟိုငြိမ်သက်တဲ့သစ်ပင်အောက်တို့ဘာလို့နားနေတဲ့သူဟာဘေးကဒီလေပြေကလေးသွန်းလိုက်တော့အေးလို့ဒီအဲ့လိုပဲတဲ့ဝိပဿစိတ်တွေဆိုတာဘာမှမလှုပ်မရှားဘူးရပါရဘာမှမရှိဘူးအေးလို့စိတ်ကပြုတ်အေးတယ်လို့နော်အသင်တို့စေတသိက်များလဲအေးကြစေတသိက်တွေကလည်းဟုတ်ကဲ့ကျုပ်တို့အေးတယ်လို့ခမည်းစိတ်ကလည်းအေးလို့ဒီလိုတိတ်ဟုတ်တယ်အေးတတ်ကြီးအေးတတ်ဆိုတဲ့ဥစ္စာငြိမ်သက်တာပြောတာနော်ဟိုတကယ်အေးချမ်းတာမျိုးမဟုတ်သေးဘူးအကုသလဝိပက်ကလည်းဒီလိုပဲဆိုတော့တရိစ္ဆာန်ကလေးအိတ်နေတယ်ကြောင်ကလေးသူလည်းငြိမ်လို့အိပ်ပြောနေအကုသလဝိပက်သူတို့ဝိပက်ဟာအကုသလဝိပက်ပေမဲ့အဲ့ဒီကံကြောင်ကလေးအိပ်နေတယ်ငြိမ်လို့ဒီဝိပါကပစ္စည်းတွေဝိပါကပစ္စည်းတွေဝိပါကပစ္စယောချမ်းရိပ်နာနေသုံးလေးပြေသို့မကွေဖြစ်ဟန်နာမဲ့ခံကိုပူပန်ဝေးလျက်ငြိမ်သက်စေနိုင်သောဝိပက်ပစ္စည်းတရားသည်အတ္တိပုဂ္ဂိုလ်တ attva သူငါမနောတရားသဘောသာသင်္ချာရှိပါသည်တကားဣတိဤသို့ဘောဓိတံသဗ္ဗညုတာဉာဏ်တော်သာဖြင့်ဥစွာကြာနာတည်ပြီးမှလျင်မြတ်လာဝိနေသီရိတော်မူသောမြတ်စွာဘုရားကိုဝန်တာမိဂုဏ်တော်ထုံမွမ်းဘုံတော်မှန်လျက်ချီးမွမ်းတော်မနာပနာညိုကျိုးလက်စုံမိုး၍ရှိကိုကတော့ပါဤဖရာပြီးတော့ခဏကံရဲ့တတ္တိလိုက်ပါနေပုံဒီကံအကျိုးပေးနေပုံဒီနတ်ဖန်တော့လည်းဆက်ပြီးတော့ပြောမယ်နော်ခဏလည်းတချို့ပြောမယ်နော်နည်းနည်းကလေးခက်ပါတယ်အဲ့ဒီကံကိုကောင်းကောင်းနားမလည်ချလို့လူတွေဗျံပရာကုသိုလ်တွေဗျံပရာအကုသိုလ်တွေဖြစ်နေကြတာပါအမနာနားလည်ဖို့ကောင်းပါတယ်အမနာနားလည်ဖို့ကောင်းပါတယ်ဒါတော့ဘုန်းကြီးကနားလည်အောင်ကြိုးစားပြီးတော့ပြောမယ်လေဒါပေမဲ့သိပြီးတော့နားဆိုင်ကြပါနော်ကံကမနေ့ကပြောတယ်မဟုတ်လားဒိဋ္ဌဓမ္မဝေဒနိယကံဒီကံအကျိုးပေးပါမဲ့အကြောင်းဗုဒ္ဓမြတ်စွာဒီကတ္တဗမြတ်စွာဘုရားတမ္မာပဝင်စားတော်မူပါသေးတယ်တမ္မာပဝင်စားဆိုတဲ့ဥစ္စာဟာတချို့တမ္မာပကငြိမ်းလို့និရောဓတမ္မာပခေါ်ပါတယ်ငြိမ်းပြီးတော့ငကိုလေဘုရားစိတ်တော်ဟာတန်ရှင်းတယ်တန်ရှင်းတော်မူတဲ့အပြင်ကိုထပ်ပြီးတော့သိငြိမ်းပြီးတော့နေအောင်တမ္မာပဝင်စားပြီးတော့မှဒီအလှခံတော့ဒီအလှကအကျိုးသိကြည့်သွားတယ်ဒါကိုပြောင်းပြန်လိုက်စမ်းလှုပ်လှုပ်ရွရွနဲ့စိတ်တွေတောင်းရောက်မြောက်ရောက်နဲ့မကြည်မလင်မတမရှင်းနဲ့အဲ့ဒီလိုလှူးနေအဲ့ဒီလိုပုဂ္ဂိုလ်ကိုလှူးနေရင်အကျိုးကအင်မတန်မှခက်ခဲပါတယ်အင်မတန်ခက်ခဲပါတယ်နားလည်စေခြင်းလိုက်တာနားလည်စေခြင်းလိုက်တာအဲ့ဒီဒိဋ္ဌဓမ္မအကျိုးပေးပါမယ်အကြောင်းအရှင်သာရိပုတ္တရာတို့အရှင်မဟာကတ္တဗတို့တလို့ပါပဲခဏဘယ်သူကိုချီးမြှောက်ရမယ်လို့ဆိုရင်အရှင်မဟာကတ္တဗကလေတမ္မာပဝင်စားတော်မူပါတယ်တမ္မာပကထားပြီးတော့မှဒီဆုံးကံတို့ဘာတို့ကြွားလို့အဲ့ဒါလို့ဒီမကြပေါ့လေဒိဋ္ဌဓမ္မအကျိုးကလေးပေးဖို့ရဟာအလူကပုဂ္ဂိုလ်များဘက်ကအင်မတန်တန်ရှင်းအောင်ကြိုးစားတော်မူပါတယ်။ငကိုတန်ရှင်းပြီးသားယဟန္တာပုဂ္ဂိုလ်ကြီးတွေဘာပြင်းမှမရှိဘူး။အဲ့ဒါကိုပဲပို့ပြီးတော့အကျိုးများအောင်လို့တမ္မာပဝင်စားတော်မူရပါသေးတယ်။ပြီးတော့ဘုန်းကြီးတို့ကတော့ဒါတွေမြင်လို့မို့လေမပေးနိုင်ဘူးတွေ့ခဲ့ရတယ်။ဒီပေးတယ်အကျိုးမလိုလားဘူး။ချီးမြှောက်တဲ့သဘောမျိုးနဲ့ပေးတယ်ကိစ္စမရှိဘူးပေးတယ်။ဒါလိုမဟုတ်ပဲနဲ့အကျိုးလိုလားလို့ဆိုလို့ရှိရင်တော့သံဃတ္တတိမှာ
တန်ဃာကိုထူရပါတယ်ဒါကဒိဋ္ဌဓမ္မဝေဒနိယကံဆိုတဲ့ဥစ္စာဇော9ချက်တည်းကမနေ့တုန်းကပြောခဲ့ပြီနော်အမတန်တတ္တိညံ့တဲ့ပထမဇောကအကျိုးပေးရတယ်လို့ပြောခဲ့တယ်နော်ဘာဖြစ်လို့ပထမဆုံးဇောကိုတတ္တိညံ့တယ်လဲလို့ဆိုတော့ဟိုနန္တာနဲ့ထုံထားတဲ့အဝတ်ဟာပထမနေ့ထုံဒုတိယနေ့ထုံဒုတိယနေ့ကျတော့ပထမနေ့တဲ့ပွေးတတိယနေ့ထုံဒုတိယနေ့တဲ့ပုံမွေးအဲ့ဒါလိုအပြင်9ကြိမ်သာများသောအပြင်ဖြစ်ရိုးရှိတဲ့ဇောထဲမှာတတ္တမဇောကြတော့သူရဲ့အချိန်အဝါတတ္တိအကောင်းဆုံးပါပဲအကောင်းဆုံးပါပဲပထမဇောကအသေးဆုံးပါပဲဥပမာတစ်ခုပြောအောင်မယ်ဒီလူတစ်ယောက်ကတထေသာဆိုပါတော့ပစ္စည်းနဲ့ဘယ်နှသိန်းသူအမွေရနောက်လူကလည်းနောက်သားကလည်းတတ္တိမြတ်တိနဲ့သူကလည်းသိကြိုးစားအဖေတဲ့သားကပေါ်လာပြီဘာဖြစ်လို့အဖေအရင်အနည်းအရှိန်အဝါအခြေခံကရလို့လေသားကြတော့ပို့ပေါ်လာနောက်သားကလည်းသိတ္တိကောင်းဒီအချိုးတိုင်းမရော့ဘူးသူကကြိုးစားတယ်နံပါတ်1အဖေတဲ့နံပါတ်2သားတဲ့နံပါတ်3ကပို့ပေါ်သွားပြန်ပြီဘာဖြစ်လို့ပထမအချိန်ကရတယ်ကိုဒုတိယအချိန်ကလည်းရတယ်ကိုတခါနံပါတ်4သားပဲဆိုကြစို့ပို့ပေါ်ပြန်ဘာဖြစ်လို့ပထမဒုတိယတတိယအချိန်တွေကရတယ်ကိုနံပါတ်5သွားပါနံပါတ်6နံပါတ်9အပေါ်ဆုံးပဲသူအပေါ်ဆုံးပဲဘာဖြစ်လို့ရှေးကအမွေတွေကသူ့မှာအချိန်ရလာတယ်ကိုအဲ့ဒါလိုပဲဒါကြောင့်နောက်ကနေပြီးတော့တတ္တိထက်တယ်ဆိုတဲ့ဥစ္စာကိုသဘောမပေါက်ကြလို့ပြောနေရတာအမှန်ကတော့ပထမဆုံးဇောတတ္တိထက်ဖို့လို့ကောင်းတာပေါ့မဟုတ်ဘူးတတ္တမဇောကြမှာတတ္တိထက်တာပထမဇောဟာတတ္တိအညံ့ဆုံးပါပဲဒါကိုနားလည်အောင်ပြောနေရကောင်းပြီအဲ့ဒီတတ္တမဇောကတတ္တိအကောင်းဆုံးလို့ဆိုတော့ဘယ်တော့အကျိုးပေးလို့ဒုတိယဘဝအကျိုးပေးသူ့နယ်တယ်ပထမဇောကတတ္တိညံ့လို့မို့ဒီဘဝမှာအကျိုးပေးခွင့်ရှိရင်ပေးတယ်ပေးခွင့်မရှိလို့ရှိရင်ပြီးရောအဟောတိကံမပေးတော့ဘူးပထမဇောတောင်းမရှိတော့ဘူးအဟောတိကံဆိုတာဖြစ်တာအကျိုးမရှိတော့ဘူးဒီပထမဇောကလည်းမဟာဒုတ်တို့လိုကာကဝံလိယတို့လိုဒါလို့ချက်ချင်းတည်းဖြစ်ဖို့ဆိုတဲ့ဒီအကျိုးပေးဖို့ကတော့ခုနကလိုဘုရားယဟန္တာတို့လိုပုဂ္ဂိုလ်မျိုးသမာပန်းမှာထားပြီးသားပုဂ္ဂိုလ်မျိုးမိမိပစ္စည်းကလည်းအမတန်ကောင်းဒါလို့မှအကျိုးပေးတာပါဒီတည်းဖြစ်လောက်အောင်အကျိုးပေးဖို့အမတန်နဲ့တယ်ဒါမဲ့ပထမဇောလုံးအကျိုးမပေးဘူးလားလို့ဆိုတော့ပေးပါတယ်ကုသိုလ်ပြုနေတဲ့သူတွေပထမဇောအကျိုးပေးတယ်ဘုန်းကြီးတို့ကနားလည်နေတယ်ဘုန်းကြီးတို့ကျမ်းစာတို့ဘာလို့ရေးမယ်ဆိုလို့ရှိရင်ဘုရားတရားသံဃာကိုအမတန်ဥတည်ရပါတယ်ဘာဖြစ်လို့လဲအဲ့ဒီစေရနာကလည်းဘေးရန်အန္တရာယ်များကိုကာကွယ်နိုင်သမျှကာကွယ်ပေးတယ်တဲ့ဒါပထမဇောအကျိုးပေးတယ်သူကြီးမတတ်နိုင်လို့ရှိရင်ရှေးကကံနဲ့ပေါင်းပြီးတော့အကျိုးပေးတယ်တဲ့ဥပမာဒီရေမြောင်းတစ်ခုမှာမိုးရွာချအထက်ကစီးလာတဲ့ရေကလေးလည်းရှိယခုလည်းမိုးရွာလိုက်တခါတည်းရေအားတော်ကိုကောင်းသွားတယ်ဘာဖြစ်လို့အထက်ကစီးလာတဲ့ရေဟာသူ့ကြီးဆိုရင်တွန့်တယ်ယခုမိုးရေနဲ့ပေါင်းလိုက်တော့တခါတည်းဒရဟောစီးပြီးတော့သွားအဲ့ဒါလိုပဲရှေးကံကလည်းပါတယ်ယခုကုသိုလ်ကံကလည်းမိုးရွာချတယ်လို့ချလိုက်တယ်ဆိုရင်အကျိုးကိုပေးလို့ဒီဘဝဒါပထမဇောအကျိုးပေးနေတာနော်မပေးဘူးနော်မပေးဘူးပထမဇောဒီရည်ရတာတာမန်ပထမဇောတွေမပေးဘူးနော်အဟောတိကံပဲဖြစ်နေတာပဲမပေးဘူးနော်နားလည်လို့အထက်ဆုံးဖြစ်တဲ့တတ္တမဇောကအကျိုးပေးတော့ဒုတိယဘဝမှာဘာအကျိုးပေးလူဖြစ်နိုင်တယ်လူချမ်းသာရနိုင်တယ်နတ်ဖြစ်နိုင်တယ်နတ်ချမ်းသာရနိုင်တယ်ကဲပထမဇောကအကျိုးပေးတော့ကတထေးသာဖြစ်နိုင်တယ်ဒီဝ
တဘဝမထူထောင်နိုင်ဘူးတတ္တမဇောကြတော့တဘဝထူထောင်လိုက်တာဘယ်တစ်သေးလောက်ကမလဲဒီအသက်ရှိတဲ့တတ္တဝါတယောက်ကိုဖြစ်အောင်ထူထောင်လိုက်တာပထမဇောကအဲ့ဒါလိုမထူထောင်နိုင်ဘူးရှိပြီးသားဘဝကလေးချမ်းသာရုံကလေးသူပေးနိုင်တယ်တတ္တမဇောကြတော့ရှိပြီးသားဘဝမဟုတ်ဘူးဘဝအသက်ကိုပေးနိုင်တယ်စီစဉ်အသက်ကိုပေးနိုင်တယ်ဒါကကုသိုလ်လမ်းပြောနေတာနော်အကုသိုလ်လမ်းကလည်းဒီလိုပဲပထမဇောကတခါတလေမြယဟန္တာကြီးတို့ဘာတို့ပြင်မလိုက်ပြီဆိုမှဖြင့်ချက်ချင်းသေးတာပဲဒါပထမဇောအကျိုးပေးတာယဟန္တာကြီးသွားဒီစော်ကားလိုက်တာချက်ချင်းသေးအရှင်သာရိပုတ္တရာဒီဆန်းတော်ချပြီးတော့ခေါင်းပြောင်ပြောင်နဲ့နေတော့မှမနက်ကခေါင်းခောက်တယ်ချက်ချင်းသေးတယ်ချက်ချင်းသေးတယ်သေးပြီးတော့အဝိဇ္ဇိကြတယ်ချက်ချင်းသေးတာကပထမဇောကအကျိုးပေးတယ်အဝိဇ္ဇိကြတာကတတ္တမဇောကအကျိုးပေးတယ်အဲ့ဒါလို့ဒါကြောင့်ဒီကုသိုလ်နေရာမှာရောအကုသိုလ်နေရာမှာရောတတ္တမဇောကဒီဘဝတစ်ခုကိုအသက်ထူထောင်ပေးလို့တတ္တိပို့ရှိတယ်အရှိဆုံးပါပဲအကယ်၍ညာဒုတိယဘဝမှာသူအခွင့်မရပါဘူးတဲ့မရရင်အဟောတိကံအဟောတိကံကြီးပြောပါတော့လေဗမာတို့တော့နှမျိုးစရာကံကြီးအများကြီးရှိတယ်ကံကြီးအများကြီးပြုထားတဲ့ပုဂ္ဂိုလ်ကဘယ်အများကြီးဟိုမှာမပေးဘူးတကံနဲ့ပေးတာကျန်တဲ့ကံကြီးတတ္တမဇောတွေကအဟောတိကံမပေးတော့ဘူးတော့ပြီအလယ်ဆုံး၅ချက်ကျန်သေးတယ်နော်အဲ့ဒီအလယ်ဆုံး၅ချက်ကတော့အေးပါပဲအကုသိုလ်ကံကလည်းနိဗ္ဗာန်မရမချင်းပေါ့ကွာအခွင့်သာတဲ့ဘဝပေးမယ်ကုသိုလ်ကံကလည်းနိဗ္ဗာန်မရမချင်းပဲအခွင့်သာတဲ့ဘဝပေးမယ်ဘယ်ဘဝဒါတော့တတ်မှတ်ချက်မရှိဘူးအခွင့်သာတဲ့ဘဝပေးတယ်ဒါတော့မှန်းလိုက်ကြဘုန်းကြီးတို့ဓတွေမှာရှိကပြုထားတဲ့ကုသိုလ်ကံတွေဒီဘဝမှာအကျိုးပေးမယ်ဆိုရင်တော့ပဋိသန္ဓေနေတော့ကပေးပြီးပြီယခုနောက်အကျိုးပေးမယ်ဆိုလို့ရှိရင်တော့ဟိုးရှိကကံတွေလည်းပါတယ်ဟိုးရှိကအလယ်ဆုံး၅ချက်ဆိုတဲ့ကံတွေလည်းပါတယ်ခုအကျိုးပေးနေတဲ့ဥစ္စာဒါပေမဲ့သူတို့ကြီးကုသိုလ်ကအကျိုးမပေးခြင်းဘူးဒီကကုသိုလ်နဲ့ပေါင်းပြီးတော့ပေးကြတယ်ကောင်းတာလုပ်တဲ့သူတွေကောင်းကျိုးတွေများများရတယ်ဆိုတာဒီအိဗယ်ရှိတယ်မကောင်းတာလုပ်တဲ့သူတွေကြတော့ကောင်းကျိုးတွေကတွန့်နံနဲ့အကျိုးမပေးရဲဘူးဆိုသလိုပဲတတ်တည်နေပါတော့ကောင်းနေရင်ကောင်းအကျိုးကတော့များများရကြရှိတယ်အလယ်ဆုံး၅ချက်တွေပါလာဘုန်းကြီးတို့ဘဝများစွာကပြုလာတဲ့အလယ်ဆုံး၅ချက်ကတော့နဲဘူးဘောတဘဝတဘလက်ပြောက်တစ်ချက်ဒီမှာဂရေတသိမကဆိုတာတွေဆိုတော့အလယ်ဆုံး၅ချက်တွေဘဝများစွာကပါလာတာပေါ့ယခုသံဃာတော်များရောလူဝတ်ကြောင်းများရောအလယ်ဆုံး၅ချက်ကံတွေပြည့်လို့ပါလာလိုက်တာဒါပေမဲ့လို့ဘယ်လိုမှအကျိုးပေးတယ်ဆိုတာနောက်ထပ်ပြောမယ်နော်ဒီအလယ်ဆုံး၅ချက်ကဘယ်လိုအကျိုးပေးစရာရှိတုံးလို့ဆိုရင်ဒုတိယဘဝပြီးတဲ့နောက်တတိယဘဝကစပြီးတော့နိဗ္ဗာန်မရမချင်းသူ့နယ်ပါပဲအခွင့်နဲ့ပေးမယ်အခွင့်မနဲ့မပေးဘူးအခွင့်နဲ့ရင်ပဋိသန္ဓေအကျိုးလည်းပေးမယ်ဒီလိုပဋိသန္ဓေနေပြီးမှဘောတိဆိုတဲ့အကျိုးလည်းပေးမယ်အခွင့်မရရင်မပေးပါဘူးဘုရားယဟန္တာတွေပရိနိဗ္ဗာန်ဆံသွားကြတယ်ဒီလိုပေါ့အကျိုးမပေးတဲ့ကံတွေပြည့်လို့ကြံနေတယ်မပေးတော့ဘူးဟောတိကံဒီတော့တခါဒီကံ၃မျိုးနားလည်ပြီနော်ဒိဋ္ဌဓမ္မအကျိုးပထမဇောကပေးတယ်ဒီဒုတိယဘဝဥပပိစ္ဆဝေဒနိယကံခေါ်တယ်ဒုတိယဘဝအကျိုးတတ္တမဇောကပေးတယ်နိဗ္ဗာန်မရမချင်းအခွင့်သာရင်ပေးမယ်လို့ဆိုတဲ့အလယ်ဆုံး၅ချက်တတ္တဝါတိုင်းမှာရှိတယ်ဒါနားလည်ထားပါကုသိုလ်ဘက်ကလည်းရှိတယ်အကုသိုလ်ဘက်ကလည်းရှိတယ်နားလည်ထားပါနော်တခါဂရုကံအမှန်ကြီးလေတဲ့ကကုသိုလ်ဘက်ကဆိုလို့ရှိရင်ဇံလို့ရတာအကျိုးပေးကိုပေးတာဒီဘာရင်းညာတွေမပြောနဲ့ဒုတိယဘဝအကျိုးပေးကိုပေးတာဇံရတာဇံရတာတဲ့ပုဂ္ဂိုလ်ဟာဗြဟ္မပြည်ရောက်တာဒါဂရုကံခေါ်တယ်ကုသိုလ်ဘက်ကဇံရထားလို့ရှိရင်အဲ့ဒီဇံတွေကိုဂရုကံအမတန်လေးနက်ရှိတဲ့ကံအကျိုးပေးကိုပေးတယ်
ဘာမှအနှောက်အယှက်တွေဘာတွေဘာမှမပေးနိုင်ဘူးသူတို့ကိုအကျိုးပေးကရုကံအကုသိုလ်ဘက်ကမိဘကိုတတ်ထားတယ်အကျိုးပေးကိုပေးတယ်မပေးပဲမနေဘူးပေးကိုပေးမယ်ပေးတာမှအဝိဇ္ဇိကိုရောက်စေမယ်ဒီကရုကံမိဘတတ်ထားဒါမှမဟုတ်အမှန်ကြီးကျယ်တဲ့ယဟန္တာတို့ဘာတို့တတ်ထားပေးမယ်အကျိုးကိုပေးမယ်ဒီရှင်ဒေဝဒတ်တို့လူကတော့ဘုရားကိုသွေးစိတ်တရားမလုပ်လို့အကျိုးကိုပေးဘယ်ကံမှတားလို့မရဘူးဘယ်ကုသိုလ်ထပ်ပြုမရဘူးနဲ့သက်သာတာပဲရှိမယ်အကျိုးကပေးကိုပေးဒါအကုသိုလ်ကံမလဲပဲကရုကံကုသိုလ်ကံမလဲပဲကရုကံအဲ့ဒီကံဟာနော်လာမဲ့ဘဝအကျိုးကိုပေးတယ်တတ္တမဇောစေတနာကအကျိုးကိုမပေးပဲမနေဘူးပေးတယ်ဒီတော့ဘုန်းကြီးတို့ကရပ်ပြီးတော့စဉ်းစားကြစို့ကရုကံဘုန်းကြီးတို့တည်းရှိရဲ့လားကုသိုလ်ဘက်ကရှိသလားမရှိပါဘူးအကုသိုလ်ဘက်ကတော့ဒီလောက်ကြောက်เสียကံများပြုမိသလားမပြုမိပါဘူးဒါဖြင့်ဒုတိယဘဝသေချာပေါက်ကုသိုလ်အကုသိုလ်ဘုန်းကြီးတို့မှာမရှိနားလည်ပါနော်တခါအာတဏ္ဏကံလို့ဆိုတဲ့ဥစ္စာသေဂာနိကြမှာကပ်ပြီးတော့ပြုတယောက်တယောက်တတ်ဖြတ်ထို့ခုတ်ဒေါသအကြီးနဲ့သူ့လက်နဲ့ကိုယ်လက်နဲ့သေချာရောဒါအာတဏ္ဏကံသူတို့အကျိုးပေးဖို့သိများတာပဲသူတို့အကျိုးပေးဖို့သေဂာနိကြတော့မှဆရာသမားများကမိဘဆွေကောင်းမျိုးကောင်းများကပရိတ်တရားတော်တွေရွတ်လို့ဖတ်လို့ကြည်စီတွေဘာတွေများသီးလို့တရားဓာန်တွေပေးလို့သူကနာဆိုင်လို့ဤနုလို့ကရုကံကမရှိတော့ဤကံသူအကျိုးပေးတယ်တခါတော့ကဒီဖားကလေးယဟန်တော်တစ်ပါးကတရားဟောနေတယ်သူဘာမှအတိတ်ပဲမသိဘူးမသိပေမဲ့လို့ကြည်နူးလို့သူနာပြီးတော့နားထောင်နေတယ်ကုသိုလ်စိတ်ဖြစ်နေတာပေါ့ဖားကလေးနွားကြောင့်သားကအဲ့ဒီပေါ်မှာဒုတ်နဲ့ထောက်ပြီးတော့ဖိလိုက်တာသိပါရောလားဖားကလေးနတ်ပြည်ရောက်သွားတယ်ဒီအကျိုးပေးသွားတယ်ဒီအကျိုးပေးသွားတယ်တက္ကသတို့သားတယောက်မကြမ်းမမာဖြစ်ဒါလို့စမြင်လောက်မှာအဖေကထုတ်ပြီးတော့ထားဗုဒ္ဓမြတ်စွာမြင်တော်မူလို့ဉာဏ်တော်နဲ့မြင်တော်မူလို့ဆွမ်းခံကြွားရောင်ကြီးတော်လို့ကလေးက73-45နှစ်ပေါ့ဒီဗုဒ္ဓဘာသာမဟုတ်ဘူးဒီကလေးဟာဘုရားကိုတခါမှမကူးဝယ်ဘူးအဖေကလည်းဗုဒ္ဓဘာသာမဟုတ်ပါဘူးကြီးပြီးတော့လေဒီလောက်ကြီးညိုစရာကောင်းတဲ့ပုဂ္ဂိုလ်ကိုငါအနာကပြီးတော့မဖူးရဘူးဒီအဖေကြောင့်ကြီးညိုစရာကောင်းလိုက်တာလို့ဘုရားကိုကြီးပြီးတော့ကြီးညိုပြီးတော့နေရင်ဘုရားမြတ်စွာကဒီလောက်ဆိုဒီလောက်ပြီလို့အဲ့ဒါလို့ဆုံးဖြတ်တော်မူပြီးတဲ့နောက်ဘေးကြွားသွားကလေးဒီဘုရားကိုအာယုံမပြောက်ဘူးသုတေသွားရနတ်ပြည်ရောက်သွားတယ်ဒါအာတဏ္ဏသေဂာနိမှာကပ်ပြုတဲ့ကံပဲစောစောကဒီကံမျိုးမရှိဘူးသေဂာနိမှာကပ်ပြုတဲ့ကံသူအခွင့်သာသွားတာပဲကံသေးသေးလေးတွေမဲ့လို့အခွင့်သာတယ်သေဂာနိကြတယ်ဒီတချို့ကံတွေကသေဂာနိတော့မဟုတ်ပါဘူးအမျက်လေးကျက်လာဆိုတော့မကောင်းမှုတတ်မှုဖြတ်မှုခိုးမှုတိုက်မှုအမျက်လေးကျက်လာအမျက်လေးကျက်တော့သူ့မှာထုံလို့ဆွဲလို့သေဂာနိလည်းကံဘာမှမရှိလို့ရှိရင်အဲ့ဒီအမျက်လေးကျက်လာတဲ့ကံကအာစိဏကံခေါ်တယ်အဲ့ဒီကံအကျိုးပေးကုသိုလ်နေရာမှာလည်းအမျက်လေးကျက်လို့ဘုရားမှန်မှန်အာယုံပြုလို့ဘုရားစိတ်ခိုးလို့ဆုံးမှန်မှန်လောင်းလို့ရေတော်ပန်းတော်များမှန်မှန်လဲလို့ဘုရားစိတ်ခိုးလို့ရောင်းစရာဝယ်စရာရှိတာရောင်းလို့ဝယ်လို့စားစရာတော့စရာရှိတာစားလို့တော့လို့ပြီးတော့ဒီကုသိုလ်ပဲသူအလုပ်လုပ်ပြန်တယ်
ဒါအာစိဏကံတဲ့ဟိုအာတဏကံမရှိရင်ဒီအာစိဏကံအကျိုးပေးဘူးရှိရင်တော့အာတဏကံကလွှမ်းရင်လွှမ်းသွားအောင်မယ်မရှိရင်သူ့အကျိုးပေးဒါကြောင့်ကောင်းကောင်းနေကြစမ်းပါကိုယ်တီလာကလေးကိုကောင်းကောင်းထိညာစမ်းပါဒါဟိုသေတော့စိတ်ချရအောင်လို့ပြောနေတာစိတ်ချရအောင်လို့ပြောနေတာနားလည်ပြီနော်ဘုန်းကြီးတို့တွေမှာအမတန်ကြီးလေးတဲ့ကုသိုလ်ကံစမ်းမရှိပါဘူးအမတန်ကြီးလေးတဲ့အကုသိုလ်ကံမိဘတတ်တဲ့ဥစ္စာတွေမရှိပါဘူးတလို့ဆိုရင်ကံနှမျိုးစဉ်းစားရမယ်အာတဏကံသေကံဒီမှာပြုတဲ့ကံတွေအကျိုးပေးပါတယ်ဒါမှမဟုတ်အမြဲလုပ်နေတဲ့ကုသိုလ်ကံအကုသိုလ်ကံတွေအကျိုးပေးပါတယ်သူတော်ကောင်းတွေအတွက်အမြဲကုသိုလ်ကံတွေရှိနေဖို့လိုပါတယ်ဒီနောက်ကိုကတ္တတကံဆိုတာသူကတော့သူများအကျိုးမပေးမှပေးမှာပါပုဏ္ဏဒီနာပြုနေတာပုဏ္ဏဒီနာစမိစရာလုပ်နေဟိုဘဝကကားလာတဲ့ကံလေးဒီဘဝလည်းစမိစရာပဲဒါလောက်လည်းအရေးကြီးလည်းမဟုတ်ဘူးအဲ့လိုကံတွေကတော့ရှေးကံ၃မျိုးရှိလို့ရှိရင်တော့ရှေးကံများရဲ့အခွင့်ပဲရသွားတယ်သူအကျိုးမပေးပါဘူးဒါနားလဲပါနော်ကုသိုလ်ပြုတိုင်းများတဲ့အကျိုးပေးလိမ့်မယ်လို့ကြီးတော့ဒီလိုမယူဆပါနဲ့နော်သူ့အခါအခွင့်အများကြီးလိုက်ရပါတယ်နော်ဒါနဲ့စပြီးတော့ဒီသဘောပေါက်လောက်အောင်လို့လေဘုန်းကြီးတော်ခက်ခဲမနေ့တုန်းကစီးစဉ်ရပါတယ်ဒီသူများမဟုတ်ဘူးအနာလေးဒီရှင်မင်းကြီးတယောက်ရဲ့မိစ္ဆာအယူသမီးတော်ကလည်းသူများမဟုတ်ဘူးရှင်အာနန္ဒာအလောင်းကမိမသမီးတော်ဖြစ်နေတယ်ဒီဖြစ်ပုံတွေကအဲ့ဒီဝတ္ထုမှာမှတ်စရာကလေးတွေပါလို့ဘုန်းကြီးကဒီကံနဲ့စားပြီးတော့ဒီဟာကိုပြောအောင်နဲ့တစ်ပြင်ကံနဲ့ဆိုင်ရာကိုနောက်တရက်သတ်သတ်ပြောမယ်လို့ဒီဝတ္ထုကိုဘုန်းကြီးစီစဉ်လာခဲ့တယ်ဟိုဝိဒေဟတိုင်းပေါ့လေမိခိလာမြို့မှာအင်္ဂတိမင်းဆိုတာရှိတယ်တရားမဲ့မှာသူတော်ကောင်းမင်းကြီးပါပဲသူ့မှာသမီးတော်တယောက်ရှိတယ်ရုစာတဲ့ပါဠိစကားကိုအမတန်တင့်တယ်လှပတဲ့သမီးလို့ဆိုတယ်သူကဘယ်သူတုံးလို့ဆိုတော့ရှင်အာနန္ဒာအလောင်းအကြောင်းမသိလို့မိမဖြစ်နေတဲ့အခြေအကြောင်းမသိဆိုတာလည်းပေါ်လာနိုင်တယ်နော်ရှင်အာနန္ဒာအလောင်းအကြောင်းမသိလို့မိမဖြစ်နေတဲ့အခြေနေတိုင်းခမည်းတော်ကြီးကသမီးတယောက်ရှိတာသားလည်းမရှိဘူးဒီပန်းတောင်းတယ်အမြဲပို့အမတအဖို့တန်တဲ့အဝတ်တွေအမြဲပို့တယ်သမီးနေတိုင်းလဲနော်နေတိုင်းရှင်းပါနော်သမီးရဲ့အချွေရံတွေကလည်းပန်းလေးကုန်ပြီးတော့သမီးကိုရှင်းပေးရတယ်ဒီလိုနဲ့သားအဖဆိုရတော့ပေါ့သမီးတော်နဲ့ခမည်းတော်တဲပြီးတော့အစဉ်ပြေးနေကြဒါမဲ့တဆောင်မုံလာပြီးနေကြတော့ညအင်္ဂတိမင်းနဲ့နော်အင်္ဂတိမင်းကမူတွေမှတ်တယ်အစည်းအဝေးပြီးတော့ခုလိုလာကြီးတာတာနဲ့နော်ဘာများလို့ရကောင်းမလဲစသည်အပြင်စည်းဝေးတိုင်ပင်ကြတော့နောက်ဆုံးဒီပုဂ္ဂိုလ်တစ်ပါးစီသွားပြီးတော့မရှင်းမလင်းတာတွေပြဿနာတွေမေးရရင်တော့ကောင်းပါရဲ့လို့အကြံဉာဏ်ပေးကြဒီနည်းကောင်းတယ်ဟိုတစ်ပြအကြံဉာဏ်တွေကတော့ဒါနေတိုင်းရှိနေတာပဲဒီနည်းကောင်းတယ်ဆိုပြီးတော့ဒီသွားကြရောပိဋကံညအဲ့ဒီအချိန်မှာအဲ့ဒီတိုင်းတော်တော်ထင်ထင်ရှားရှားနာမည်ကြီးနေတာကယသိကြီးဥကုဏကဒီသူတို့ကတို့ကတော့ကိလေသာအတော်မရှိလို့အဝတ်ဝတ်ဖို့မလိုဘူးတုံးလုံးနေယသိကြီးဥကုဏကတုံးလုံးနေတာသူတို့ကတုံးလုံးနေတဲ့သူကအဝတ်ဝတ်တဲ့သူတွေမရိုးလို့ဝတ်ထားတို့ကတော့အမတန်စင်ကြယ်လို့မဟုတ်တုံးလုံးနေဘာဖြစ်ဘူးဘာမှမဖြစ်ဘူးတို့ကတော့တုံးလုံးနေတာပဲသူတို့ကဒီဟာကိုပဲအမတန်ကောင်းတဲ့အကျင့်ကြီးအဖြစ်နဲ့ကျင့်ထားတာကိုဒါနဲ့ဥကုဏစီမင်းပရိသတ်များရောက်တဲ့အချိန်ငါကိုလည်းပရိသတ်တွေရှိတော့အဖယ်မခိုင်းပါဘူးဟောသူတို့အရင်ရောက်နေတာနေကြပါပြီရှင်မင်းကလည်းသူတနေရာမှာနေရာထိုင်ခင်းလေးများခင်းပြီးတော့သူပရိသတ်နဲ့သူနဲ့ဥကုဏအနီးဝင်ပြီးတော့စီးကတ်တယ်ကိုဘေးကလည်းပရိသတ်တွေအယတ်သားပရိသတ်တွေရှိ
စီကပ်ပြီးတော့တယောက်တယောက်နှုတ်ဆက်စကားများပြောရိုးသေးသေးလေးလေးစားစားများပြောပြီးတော့ကိုရှင်မင်းကဒီဥက္ကုရတ္တိကြီးဥက္ကုနာကိုမေးတယ်မေတော်ခမည်းတော်များဆိုတဲ့ပုဂ္ဂိုလ်တွေကိုဘယ်လိုကျင့်မှလူကောင်းသူကောင်းဖြစ်ပါမလို့ဆရာသမားဆိုတဲ့ပုဂ္ဂိုလ်များကိုဘယ်လိုကျင့်မှလူကောင်းသူကောင်းလူလိမ္မာဖြစ်ပါမလို့သားတော်သမီးတော်တွေအိမ်လူမတွေမိဖုရားတွေအပေါ်မှာဘယ်လိုပြုကျင့်မှအသက်သိက္ခာဝါကြည့်တဲ့ပုဂ္ဂိုလ်တွေဘယ်လိုပြုကျင့်မှလူကောင်းသူကောင်းဖြစ်ပါမတော့နဲ့စစ်တီဘဝတွေအပေါ်မှာမင်းကျင့်တရားနဲ့ဘယ်လိုကျင့်မှမင်းကောင်းဆိုကောင်းဖြစ်နိုင်ပါသတုံးကိုကျင့်နေကြီးမေးတယ်သိကောင်းတာဘယ်လိုကျင့်တော့မှနောက်သူဂတိဘဝရောက်နိုင်ပါတုံးဘယ်လိုများမတရားနေတဲ့ပုဂ္ဂိုလ်တွေငရဲရောက်ကြပါတုံးလို့မေးတယ်ကိုမေးကုန်းကအမတန်မြင့်ပြီးတော့နေတယ်ယတိဟိဥက္ကုဏဘာမသိဘာမှမသိဘူးအလေတာဘာမှမရှိဘူးဘာမှမရှိတော့ဒီလောကနာမည်ကြီးတဲ့ပုဂ္ဂိုလ်တွေကမသိဘူးလို့ပြောရတဲ့မရှိလာဘူးသူတို့နီးသူတို့ဟန်နဲ့လက်ကျင်ထားတဲ့သူတို့တရားတွေကရှိတယ်အဲ့ဒီတရားသူဆက်ဟောတာပဲဒီကအမေရဲ့အဖြေတော့မပါပါဘူးသူတို့ဟောနေကြတရားဆက်ဟောတယ်နတ္တိဓမ္မစရိယတာဖလံကလျာဏပါပကံနတ္တိဒေဝပရောလောကောတတောဟိကောဣဒာကတောမဟာရသဒီတရားကျင့်ဆိုတဲ့အတွက်ကောင်းကျိုးမတရားလို့ဆိုတဲ့မကောင်းကျိုးမရှိပါဘူးတဲ့မရှိပါဘူးတဲ့ဒီနတ္တိကအယူဝါဒမရှိဒီဟိုဘဝကဒီဘဝလာဖို့ရဟိုဘဝဆိုတဲ့ဘဝလည်းပဲမရှိပါဘူးတဲ့ဘယ်မှာဟိုဘဝကဒီလိုလာလိမ့်မတော့တဲ့ဒီဘဝမှာဒီတတ္တဝါတွေဟာသူ့ဟာနဲ့သူဖြစ်လာကြတာပဲနတ္တိဒေဝပေတရောဝံကုတောမာတာကုတောပိတာနတ္တိအာသရိယကောနာမအာဒံတံကောဓမိတ္တိဟိုဘိုးတွေဘွားတွေဆိုတာဘယ်ရှိလိမ့်မတော့တက္ကတော်ကမိဘများဘောဘယ်လိုကျင့်အောင်အဲ့ဒီအမေအဖေဆိုတာကိုရှိတာမဟုတ်ဘူးအမေအဖေဆိုတာကိုရှိတာဘယ်လိုကျင့်မှလဲဗါတယ်ဒါလိုက်နေဖို့မလိုဘူးအမေအဖေဆိုတာကိုရှိတာဒီမယဉ်ကျေးတာကိုယဉ်ကျေးအောင်ဆုံးမနိုင်တဲ့ဆရာသမားဆိုတာမရှိပါဘူးသူ့ဟာသူယဉ်ကျေးခြင်းတဲ့သူကယဉ်ကျေးတာပဲမယဉ်ကျေးခြင်းတဲ့သူကမယဉ်ကျေးတာပဲသမတုလျာနိဘူတာနိနတ္တိစိတ္တာပစာယိကနတ္တိပလံဝါဝိရိယံဝါကုတောဥဋ္ဌာနာပောရိတောအလုံးပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်ကြီးတွေအတူတူပဲဟိုတက္ကတော်မှာရှိတဲ့ပထဝီအာဘောတေဇောဝါယောဓာတ်ဆရာကြီးမှာရှိတဲ့တေဇောဝါယောအာဘောဓာတ်အတူတူပဲဘာမှအာမဘရုမှသားနေဖို့မလိုဘူးဘရုမှသားနေဖို့မလိုဘူးအဲ့တော့ကြီးတဲ့ပုဂ္ဂိုလ်ရိုသေစရာဆိုတာဝေးလို့ဘာမှမထူးဘူးဘာမှအစွမ်းတတ္တိမရှိပါဘူးနိယတာနိဟိဘူတာနိယထာဂောတဝိသောယထာလတ္တေယံလပတိမေသောတထဒါနဖလံကုတောဟိုမဟာဘုတ်ကြီးတွေဆိုတဲ့ဥစ္စာအမြဲပဲဘာပြီးတော့ဘာဖြစ်ရဒါနိယတိအမြဲလူပြီးတော့နတ်ဖြစ်ရမယ်နတ်ပြီးတော့တိရစ္ဆာန်ဖြစ်ရမယ်ဘာပြီးတော့ဘာသူ့ဟာသူစီကစင်ကအမြဲတမ်းမှပြီးသားတဲ့ဘာမှပြုလို့ပြင်လို့ရတာမဟုတ်ပါဘူးတဲ့ဟိုလေကြီးနောက်ကဟိုလေကလေးခြိထားတော့လေကြီးသွားလေကလေးလိုက်လေကြီးရလေကလေးရအဲ့ဒီလေကလေးကိုပဲသူဒီရှိကနိယတိအမြဲတမ်းမှချက်အတိုင်းအကုန်လုံးဖြစ်နေရတာနောက်ကလိုက်နေရတာအမြဲတမ်းမှချက်ပဲရှိတယ်ဘာမှဒီပြုလို့ပြင်လို့ရတာမဟုတ်ပါဘူးနတ္တိဒါနာပလံဒေဝအာဝသောဒေဝဝိရိယောဝါလေဟိဒါနံပညာတံပန္တိတေဟိပတိစိတံဒါနရဲ့အကျိုးမရှိပါဘူးတကားတော့တဲ့ဘလူမှဘာအစွမ်းတတ္တိဘာဝရိယမှမရှိပါဘူးစွန့်ကြဲပေကံလှူဒါန်းရတယ်ဆိုတာလူပြိဋ္ဌိပညာထားတာတဲ့အဲ့ဒီလူဘာလူနဲ့တွေကခံယူတာပဲ
ဘာမှအကျိုးမရှိပါဘူးတတိမေသတ္တနာကာယအစ္ဆဇာအဝိကောပိနောတေဇောပထဝီအာဘောဇာဝါယောဒုက္ခံဒုက္ခံဇီဝေခုနှစ်ခုရှိတယ်ပထဝီအာဘောတေဇောဝါယောဓာတ်ကြီး၄ပါးဒုက္ခဒုက္ခဇီဝဆိုတဲ့အသက်အဲ့ဒါဘယ်တော့မှဘာမှလုပ်လို့မရဘူးသူ့သဘာဝတိုင်းမြဲပြီးသားဘယ်သူမှဖြည့်ဆည်းလို့မရဘူးဘယ်သူမှပြုပြင်လို့မရပါဘူးဒီဓာတ်ကြီးခုနှစ်ပါးကိုဒုက္ခဒုက္ခဇီဝကိုပြောင်းအောင်လွှဲအောင်ဘယ်သူမှမတတ်နိုင်ပါဘူးတို့လူတယောက်ကိုတတ်တယ်အိုးထားအလုံးကပြောနေကြတာလေဟိုဓာတ်ကြီးခုနှစ်ပါးရဲ့ဂျားတဲ့ဓာဝင်သွားတာတဲ့တတ်တာမဟုတ်ဘူးတဲ့ဓာတ်ကြီးခုနှစ်ပါးဂျားတဲ့ဓာဝင်သွားတာဒါကိုလူတွေကခုတ်တယ်တတ်တယ်လို့နာမည်ပြင်ထားတာအမှန်ကတော့ဒီမတတ်နိုင်ပါဘူးတတ်လို့မရပါဘူးတဲ့ဒီတဲ့ဂျားတဲ့ဒီဓာဝင်သွားတာပဲရှိတယ်တဲ့တတ်လို့မရပါဘူးတို့သေးသွားတာဒါကနိယတိလေးတဲ့ဒီချိန်သေရမယ်လို့ဆိုတဲ့နိယတိကအမျက်ရှိတော့သေတော့ပို့တဲ့သေတော့ပို့တဲ့ဒါတတ်လို့သေတာမဟုတ်ဘူးတဲ့သူ့ဘာသာသူနိယတိမြဲတဲ့သဘောကြောင့်သေရတာသုံးလာတိတိမဟာကပေသဗ္ဗေသုဇန္တိသန္တရံအနာဂတေတံမိကလေသင်္ညတောဘိနသုဇတိတဲ့မဟာကပမဟာက8000နဲ့4တောင်အဲ့ဒီ8000 4တောင်ပြည့်ရင်ပြီးချ8000 4တောင်ပြည့်တဲ့အချိန်မရောက်သေးရင်ဘယ်သူမှမတတ်နိုင်ဘူးဘယ်သူမှသန္တရာကလွတ်တယ်ပါတယ်မရှိဘူးသန္တရာသူ့ဟန်နဲ့သူဒီတင်းနဲ့ချင်းထားတယ်ဒီတကားရှင်မင်းလဲမဟာက8000 4တောင်အဲ့ဒါပြည့်လို့ရှိရင်သန္တရာကလွတ်ရောဆရာကြီးလည်းမဟာက8000 4တောင်ပြည့်မှလွတ်ပါဂျားတဲ့တော့နိယတိသူတတ်မှတ်တဲ့အတိုင်းသွားနေရမှာဒီတကားတော်ကိုဒီရှင်ဘရင်ဖြစ်ဖို့လို့တတ်မှတ်တဲ့အချိန်ရောက်လာလို့ရှင်ဘရင်ဖြစ်တာကျုပ်လည်းပဲဒီဆရာကြီးဖြစ်ဖို့တတ်မှတ်တဲ့အချိန်မို့လို့ဖြစ်တာပြီးတော့သူစီမံတဲ့အတိုင်းသူနိယတိအတိုင်းကြောင်းညာလွှဲကြရမှာပါအဲ့ဒီကဘာပေါင်း8000 4တောင်အပြည့်ကြတော့ပြန်အလုံးလွတ်တာပဲသန္တရာကအလုံးလွတ်အနာဂတေတံမိကလေသင်္ညတောဘိနသုဇတိအဲ့ဒီအချိန်မရောက်ခင်တော့ဘလောက်ကြိုးစားပြီးတော့ဘလောက်ကျင့်စင်ကြယ်သွားတယ်လို့မရှိပါဘူးတဲ့သန္တရာကလွတ်သွားတယ်လို့မရှိပါဘူးဘလောက်ကျင့်မလွတ်ပါဘူးစရိတဝါပိဘဟုံပတရံနေဝသုဇန္တိနာဂတေဘာပံစေပိဘဟုံကတဝါတင်ခဏနာတိဝတရေဒီသူတော်ကောင်းခဲ့တယ်ဗာရင်းနဲ့ဖြောပြီးတော့သိအကောင်းတွေသိကျင့်အဲ့ဒီကဘာပေါင်း7000 4တောင်မပြည့်မချင်းတော့မလွတ်ဘူးနော်မိုက်တဲ့သူကလည်းမိုက်ချင်တိုင်းမိုက်တဲ့ဟုတ်ကဘာပေါင်း8000 4တောင်ကဟိုဘက်ကြော်မတက်ပါဘူးတဲ့အဲ့ဒီကသူလည်းပြီးတာပဲတဲ့အနုပုဗ္ဗေနနောသုတ်တိကပ္ပနံစုံနာတိတိယနိယတိနာတိဝတ္တမဝေလန္တမိဝသာကရောတဲ့သမုဒ္ဒရာကြီးဟာကံဘယ်တော့မှမလွတ်နိုင်အလုံးတတ္တဝါတွေလည်းအဲ့ဒီကမ္ဘာ8000 4တောင်ဆိုတဲ့ကံမလွန်ပါဘူးဟိုဘက်ကျတော့အလိုလိုပြီးကြတာပဲဟောပြီးတော့ရက်လိုက်တော်တော်ဟောချလိုက်ရှင်မင်းကလည်းစဉ်းစားပြီးတော့နားထောင်ဒီတဲ့စက်သူကြီးပါလာအလုံးစိုက်ပြီးတော့နားကြတာစက်သူကြီးပါစက်သူကြီးကဟုတ်လိုက်တာဆရာကြီးဟောတာသိဟုတ်တယ်ဒီသူနိယတိသတ်မှတ်ချက်အတိုင်းသွားနေတယ်ဆိုတာသိဟုတ်တယ်ကုသိုလ်ကံကြောင့်ကောင်းကျိုးအကုသိုလ်ကံကြောင့်မကောင်းကျိုးအဲ့ဒါမဟုတ်ဘူးဟုတ်တယ်ဆရာကြီးဟောတာသိဟုတ်တယ်ကျုပ်ရှင်းဘဝကိုမှတ်မိတယ်သူဟိုဗမာလိုဇာတိတရဉာဏ်ကြတယ်ရှင်းဘဝကလေးမှတ်မိတဘဝပါတဘဝကျုပ်ဟိုလွန်ခဲ့တဲ့ဘဝတုန်းကပိန်ကလဆိုတဲ့နွားတသမဖြစ်ခဲ့တယ်အဲ့ဒီတော့ကတော့ကျုပ်နွားတွေပဲကမလဲတဲ့အကောင်တော်တွေကျုပ်တတ်လိုက်တာလေဟိုဘက်လွန်ခဲ့တဲ့ဘဝတုန်းကကျုပ်တတ်လိုက်တာအဲ့ဒီကသေးလာတော့ကျုပ်ဒီစစ်သူကြီးအမျိုးမှလာပြီးတော့ကျုပ်ဖြစ်တယ်တဲ့ဟိုဘက်ဘဝကနွားတတ်ထားရောဖာရော
ဘာမှအကျိုးမရှိဘူးသူတို့ပြောတဲ့အတိုင်းဆိုလို့ရှိရင်ကျုံငရဲသွားရမှာပေါ့တယ်မသွားဘူးဗျာတဲ့ကျုပ်စစ်သူကြီးလာဖြစ်တယ်ဒီအမျိုးမှလာဖြစ်တာတဲ့ကျုပ်ခုစစ်သူကြီးတဲ့အမျိုးကလည်းစစ်သူကြီးအမျိုးတဲ့ပြီးတော့ဒီနာကဲရောင်စရာတွေဖြစ်မကုန်ကြဘူးလားဖြစ်ကုန်ကြပြီဒီကံရအဲ့တော့ဒါကိုရှင်းရပါသူကတ္တဗမြတ်စွာဘုရားလက်ထက်တော်သူငါတဲ့ဒီအနောစာပန်းကုန်းနဲ့မြတ်စွာဘုရားရဲ့စေတီတော်ကိုသူပူဇော်ခဲ့ဘူးပါတယ်ဒီလွန်ခဲ့တဲ့ဘဝကမဟုတ်ဘူးနော်ဟုတ်ရှင်းတော့ပူဇော်ခဲ့ဘူးပါတယ်ဒီတော့အဲ့ဒီပူဇော်ခဲ့တဲ့ကုသိုလ်ကံကမိခဲ့ပြဖုံးနေပြီးတော့တမ်းတာထဲမှာကျင်းလီပြီးတော့လိုက်လာတာဟိုလွန်ခဲ့တဲ့ဘဝမှာသူနွားတတ်တဲ့ကံကိုပြုပေမဲ့လို့သိကံဤကြတော့အဲ့ဒီကတ္တဗမြတ်စွာဘုရားရဲ့စေတီတော်မှာပူဇော်ခဲ့ဘူးတဲ့ဟိုပန်းပူဇော်ခဲ့ဘူးတဲ့ကုသိုလ်ကံကအကျိုးပေးခွင့်ရလို့အဲ့ဒီကုသိုလ်ကံကြောင့်ဒီစစ်သူကြီးအမျိုးမှလာဖြစ်တာပါဟိုဒုံကမြုပ်နေတဲ့ကံကဒီမှာပေါ်ပြီးတော့အကျိုးပေးတာဟိုလွန်ခဲ့တဲ့ဘဝတုန်းကနွားတတ်တဲ့အကုသိုလ်ကံတွေကမိခဲ့ပြဖို့ဖုံးသွားပြန်ပြီနောက်တစ်ချိန်ကျိုးပေးပါလိမ့်မယ်ဒါကစာကရှင်းတာဒီအလာတဆိုတဲ့လူကဘယ်လိုလုပ်ဆိုတော့ရှင်ဒေဝဒအလောင်းသူကဥကုဏကြီးရဲ့တရားကိုသူကထောက်ခံနေပြီသူရဲ့အတွင်းမှာဖြစ်နေတဲ့ဥစ္စာကိုဒီကျမ်းဆရာတွေကပေါ်ပြလို့သာသိတာသူကထောက်ခံနေပြီရှင်မင်းကလည်းစဉ်းစားနေတယ်ငါဆက်သူကြီးလည်းဟိုဘက်ဘက်ကနွားတတ်ငါဆက်သူကြီးလည်းဆက်သူကြီးဖြစ်တယ်သူကတွေးနေပြီဒီထက်ပရိသတ်တဲ့ပါတဲ့ဘိစကကျွန်းကမလေးရှိုက်တော့ငိုလိုက်တာလေငိုလိုက်တာရှင်မင်းကမောင်ကဘာဖြစ်လို့ငိုရလဲကျုပ်ကဟိုဘက်ဘဝကျုပ်လည်းအမှတ်ရနေတယ်ကျွန်းကကျုပ်ဟိုဘက်ဘဝအမှတ်ရနေတယ်ကျုပ်ဟိုဘက်ဘဝတုန်းကတထေးပါတဲ့ကောင်းတဲ့အလုပ်တွေကိုကျုပ်လုပ်ပြီးတော့လာတဲ့တထေးပါတဲ့ဒီအလူကံပုဂ္ဂိုလ်တွေကိုကျုပ်ပြီးတယ်တဲ့ကျုပ်ကိုအားလုံးကချီးမွမ်းကြတယ်အားလုံးကကျုပ်ကိုတဲ့ချီးမွမ်းရုံနဲ့မကောင်းဘူးကျုပ်မကောင်းတဲ့အလုပ်ကိုတခုမှမလုပ်ခဲ့ဘူးကိုပဲဘွားတုန်းကအဲ့ဒီဘွားကစုတည်တော့ဗျာတဲ့ကျုပ်ကျွန်းမရဲ့ဝန်းထဲမှာလာပြီးတော့ပဋိသန္ဓေနေတော့ကျွန်းမသားဖြစ်ရတယ်တဲ့ကျုပ်လေးတဲ့ကျွန်းမသားဘဝဖြစ်နေပေမဲ့လို့ကျုပ်မလျှော့ဘူးတဲ့ကျုပ်စိတ်ဟာအမှန်တန်ကောင်းတယ်တဲ့သမင်းစားမယ်သမင်းတပွဲတောင်မှတဝက်လောက်ကျုပ်စားပြီးတော့အလူကံပုဂ္ဂိုလ်များရှိရင်လှူမယ်လို့ကိုကျုပ်တွေးနေတာတဲ့ကျွန်းကတော်တော့ကျုပ်စိတ်ကောင်းတယ်တဲ့ဥပုပ်နေတယ်ဆိုလို့ရှိရင်ကျုပ်ဥပုပ်ဆောင်ရက်တဲ့ဒီဘဝမှာကိုဟိုဘက်ဘဝကအကောင်းတွေလှုပ်လာရုံမကဘူးဒီဘက်ဘဝမှာကျုပ်ဒါနာလည်းပြုနေတာပဲတဲ့ဥပုပ်လည်းစောင့်နေတာပါပဲတဲ့ဒါပေမဲ့လို့အလတစေသူကြီးပြောတာဟုတ်လိမ့်မယ်တဲ့ဒီဒါနတွေသီလတွေဘာကျိုးမှမရှိဘူးဆိုတာဟုတ်လိမ့်မယ်တဲ့ကျုပ်လေးတဲ့ခုကျွန်းမဝမ်းထဲမှာမွေးပြီးတော့ကိုကျွန်းဖြစ်နေရတယ်တဲ့လှုပ်လိုက်တဲ့အလုပ်ကတော့ဟိုဘက်ဘွားကလည်းအကောင်းလုပ်တယ်ဒီဘက်ဘွားကလည်းအကောင်းလုပ်ပါတယ်ကဲမျက်စိလဲစရာမကောင်းဘူးလားရှင်မင်းကြီးကဒါဟာကိုသူကတွေးနေဥပုဏပြောတယ်အလတစစ်သူကြီးကလည်းနွားတလာတဲ့စစ်သူကြီးဖြစ်တယ်ဘိစကရှိုက်ကြီးငယ်ကြီးနဲ့ငိုချတယ်ငိုတော့ပါဟိုဘက်ဘွားကလည်းသူတထေးဖြစ်ခဲ့တယ်လူခဲ့တန်းခဲ့တယ်ဒီဘက်ဘွားကျွန်းဖြစ်တော့လဲသူလှူရှာသေးတယ်ဥပုပ်တွေစောင့်တယ်ဟုတ်ပါပြီအလတပြောတဲ့အတိုင်းမှန်ပြီဥကုဏဟောတဲ့အတိုင်းသိကြပြီနဲ့ရှင်ဘုရင်ကသိသဘောပေါက်သွားတယ်နေဦးခုနကဘိစကကျွန်းအတွက်ပြောကြအောင်ဆိုဘိစကကဟိုကတ္တဗမြတ်စွာဘုရားလက်ထက်တော်မှာသူနွားပြောက်လို့တောတဲ့နွားလိုက်ရှာနေတော့ယဟန္တာမျက်စိလဲလို့သူ့ကိုမေးတယ်တကားကဒီဘယ်အရသွားတယ်လမ်းဟာဘယ်လမ်းတော့သူကလည်းနွားပြောက်လို့စိတ်ညစ်နေတာ
မလှုပ်ဘူးနွားရှာများလို့စိတ်ရသူ့လမ်းပေးတာသူကမလှုပ်ဘူးအိုးတခါကြီးဘယ်နှသွားရတော့ပါသင်တို့ဒီဘုန်းကြီးတွေဆိုတဲ့ဥစ္စာဟာသိပ်ပြီးတော့စကားများတာဒီအဲ့ဒီလိုစကားများတဲ့ဥစ္စာဟာလေဟောကျွန်းတွေကမှစကားများတာအသင်လည်းကျွန်းမျိုးဖြစ်ပါလိမ့်မယ်သူစိတ်ညစ်ညစ်နဲ့ပေါ့လေနွားပြောလို့စိတ်ညစ်ညစ်နဲ့ပြောလိုက်မိတယ်အဲ့ဒီကံကမိခဲပြဖုံးပြီးတော့နေရာကယခုအခွင့်သာလို့မို့ရှင်းဘဝကကုသိုလ်ကံတွေပြုခဲ့ပေမဲ့သေကံဒီအဲ့ဒီကံအခွင့်သာလို့မို့ဒီမှလာပြီးတော့ကျွန်းဖြစ်ရတယ်တဲ့ကုသိုလ်ကံတွေကအကျိုးမရှိလို့မဟုတ်ဘူးရှင်းအကုသိုလ်ကံကဝင်ပြီးတော့အကျိုးပေးတာပါပြီးကြရောရှင်မောက္ကလံအလောင်းတယ်သန္တရာတဲမညာမလေကျင်းလိလာကြရတာနော်အမျိုးမျိုးရှင်မောက္ကလံအလောင်းတယ်ဒီတော့ရှင်မြင်းကြီးကဆုံးဖြတ်ပြီဘိစကရဲ့စကားလည်းကြားပြီအလာတရဲ့စကားလည်းကြားပြီဆရာကြီးဥကုဏကလည်းဒီသူ့နေရာနဲ့သူနဲ့တတ်မှတ်ပြီးသားဘာဖြစ်ဘယ်ဘဝဘယ်လိုနေဘယ်ဘဝဘယ်လိုခံစားဒါတွေတတ်မှတ်ပြီးသားလို့အမြဲတတ်မှတ်ပြီးသားလို့ဆိုတယ်ဒီသုံးချက်ကောက်ချက်ချလိုက်တော့ဟုတ်နေပြီအလန္တကနွားတသမဘဝကနေပြီးတော့စစ်သူကြီးဖြစ်တယ်ဘိစကကကုသိုလ်တွေအများပြုပြီးတော့ယခုကျွန်းဖြစ်တယ်ဥကုဏကလည်းသူ့အနေနဲ့သူပြီးကြတတ်မှတ်ပြီးသားတွေဘာဖြစ်ရမယ်လို့ပြောတယ်ဒါတော့ဟုတ်ပြီလို့ဆိုပြီးတော့ကိုတော့ပြောတဲ့ဥစ္စာတွေကျုပ်သဘောကျတယ်ကိုတော့စီမှာဆက်ပြီးတော့ကျုပ်တရားနာနေတယ်ဆိုလို့ရှိရင်အချိန်ဖြုံးတာပဲကျုပ်ပြောပါးနဲ့နေဖို့လိုနေပြီကိုတော့ဒီဆက်ပြီးတော့တရားနာနေလို့ရှိရင်ကျုပ်ပြောတဲ့အချိန်တွေကုန်သွားလိမ့်မယ်နောက်တော့နော်ကျုံတော့တွေ့လေအောင်ပေါ့နေ့ရက်ဒီအတိုင်းကျုံခွင့်ကျုံတဲ့အခါကျတော့တွေ့လေအောင်ပေါ့ခုကျုပ်သွားတော့မယ်ဝတ်တော်မချဘူးဘာဖြစ်လို့လာတော့ငါရိုးရိုးသေးသေးဝတ်ချပြီးမှမေးတာယခုပြန်တော့ဥကုဏကဟောလိုက်တဲ့တရားကြောင့်ဥကုဏကြီးဝတ်တော်မချဘူးသွားမယ်နော်နောက်ကျုံတော့တွေ့မှာပေါ့ဟုတ်လားကျုံတော့ဆိုတာနေ့ရက်ဒီကတတ်မှတ်ပေးလို့ရှိရင်တွေ့မှာပေါ့ကျုပ်သွားတော့မယ်ဆက်ပြီးတော့ခမည်းတရားတွေနားနေလို့ရှိရင်ကျုပ်ပြောပါးနေဖို့အချိန်ကြီးကုန်ပါလိမ့်မယ်ကျုပ်ပြောပါးနေတော့မယ်လေနောက်ကျုံတော့တွေ့ကြမှာပေါ့မနဲ့လင်းတော့အမတ်တွေစည်းဝေးပြီးတော့အမတ်တို့မဲ့မှုကိစ္စဘာကိစ္စမျိုးမဆိုဒီအလာတာတို့စီမံကြလိမ့်မယ်ဒီပြင်အမတ်တွေစီမံကြလိမ့်မယ်ငါ့ကိုဘာမှမပြောနဲ့ငါအတွက်ကတော့ငါနန်းတော်မှာလှပြီချောပြီဆိုတဲ့ဟာကလေးတွေပို့ကြရှားပို့ကြဘယ်မှာသူအိမ်သားနဲ့ဘာနဲ့အရှင်ရှိတယ်ဆိုဒါချောဆွဲပေါ့ဒါပို့ကြတပည့်တို့ကိုတခါတိတ်တုံသွားပြီရှင်မြင်းကြီးဂုဏကြီးရဲ့တရားနာလာလို့ရှင်မြင်းကြီးမိစ္ဆာယူသွားပါတဲ့မင်းမှုကိစ္စဘာမှမလုပ်တော့ဘူးတဲ့သူ့နန်းတော်ပေါ်မှာတပြောတည်းပြောနေတာပဲတဲ့နဲ့တိုင်းသူပြည်သားလက်စိတ်ညစ်လို့ဘယ်သူမှလည်းဘာမှမပြောဘူးရှင်မြင်းသမီးတော်ကြားသမီးတော်ချက်ချင်းသွားရင်မလေးစားပဲနေလိမ့်မယ်သမီးတော်က9 ရက် 2 ပတ်ဆိုလို့ရှိရင်ခမည်းတော်စီသွားနေကြစိတ်ကနေကြနေတိုင်းတော့ဟိုကနေပြီးတော့ပန်းလို့ဘာလို့ရှင်မင်းကအဖို့ခိုင်းတယ်ပို့9 ရက် 2 ပတ်လောက်သွားရင်အတပြား1000သမီးရှုနော်စွန့်ကြဲပေးကံဖို့ဆိုပြီးတော့အတပြား1000ပေးဒီပြင်ဝတ်စားဆင်ပြင်မှုကတော့နေတိုင်းပို့လူဖို့တန်းဖို့ကတော့1000 9 ရက် 1 ပတ်စိတ်ကလာလို့ရှိရင်လူနော်သမီးလူနော်အဲ့လိုပေးနေကြနောက်9 ရက် 2 ပတ်လောက်ကျော်လို့ရှင်မင်းစီသွားရမယ်နေ့ကြတော့ကဲမိတ်ဆွေမတို့သူ့အချွေရံကဲဆင်ញပညာခမည်းတော်စီသွားမယ်နတ်ဘငါဥပုံနေဒီငွေသွားတောင်းရမယ်ခမည်းတော်စီစိတ်ကရ
ဆိုတော့အားလုံးတကယ်လှလှပပပြင်းစင်ပြီးတော့သွားကြရှင်မြင်းကြီးကသမီးတော်လားတော့ဘေးကပတ်ပတ်လေသမီးတော်ရဲ့အချွေရံနေခြံရံလို့လာတော့အမတန်ဝမ်းမြောက်တယ်အမတန်ဝမ်းမြောက်တယ်သမီးတော်ရဲ့နမ်းပြတ်ပေါ်မှာနေရတာမွေ့လျော်ရလားနော်ရေကဏဘာနာမှာသွားပြီးတော့ကြည်နွေ့ရလားနော်သမီးတော်ကိုနှုတ်ဆက်သမီးတော်ကလည်းဒါတွေသိအရေးကြီးတာမဟုတ်ဘူးသူအရေးကြီးတာကသိအရေးကြီးနေပြီမဟာရာဇာခမည်းတော်အလုံးနဲ့ပြည့်စုံနေပါတယ်ခမည်းတော်ရဲ့အထံကရလုံးပြည့်စုံနေပါတယ်နတ်ဖန်တော်15ရက်ပန္နရတိ15ရက်နေဖြစ်လို့အလှဒါနပြုရပါမယ်နော်ဒါကြောင့်လေချီးမြှောက်ရုံအတိုင်းငွေ1000အလှဒါနပြုဖို့ချီးမြှောက်ပါလို့တောင်းရော့ကိုတောင်းတော့ခမည်းတော်ကဘဟုံဝိနာတိတံဝိတံနိရထံအဘလံတယဥဘောတတေဝတိနေသံအာနာပါဏနာဘုံစတိနိယတိတံအဘုဒ္ဓပါဏတိပုညံအဘုံဇတောသမီးတော်အလကားပစ္စည်းတွေကိုဖြုံးတိပြစ်တယ်သိလားဘာကြိုးမှမရှိဘူးဥပုံနေလည်းပဲထမင်းမစားဘာမစားနဲ့ဥပုသ်ဆောင်တယ်ဆိုတာဒါကနိယတိဒီချိန်တော့သမီးတော်ဒီလိုဥပုသ်ဆောင်ရမယ်ဆိုတဲ့တတ်မှတ်ချက်ကရှိလို့စောင့်နေတာနဲ့တူပါရဲ့အကျိုးတော့ဘာမှမရှိပါဘူးသမီးတော်ရဲ့မှတ်တာသမီးတော်အသက်ရှင်သမျှဘယ်သူမှဘာမှမပေးနဲ့သိလားမှတ်တာနော်မှတ်တာဘာမှတကယ်စွန့်ကြဲလာပေးလာကလာမလုံနဲ့အသက်ရှင်သမျှဘာကျိုးမှမရှိဘူးပရလောကကိုရှိတာမဟုတ်ဘူးအလုံးအကျိုးမရှိဘဲနဲ့သမီးတော်ပင်ပန်းမနေပါနဲ့လို့သမီးတော်ကိုသူကပြန်ပြီးတော့ဆုံးမနေတယ်ကိုသမီးတော်ကလည်းဒီစကားလိုချင်တယ်ဒီစကားရမယ်ထင်လို့ကိုဒီငွေတောင်းတာပဲသမီးတော်ကပြန်ပြောတယ်ပြီးတော့သူကပြောလိုက်သေးတယ်ဒါတက်တယ်မရှိမဟုတ်ဘူးသမီးတော်အနာတစစ်သူကြီးကဟိုဘက်ဘွားကမသတ္တမခုစစ်သူကြီးလာဖြစ်တယ်ပြီးတော့ဘီဇကကျွန်ကငိုလိုက်တာအဲ့ဒီအချိန်မှသိလားသူဟာရှေ့ကအလှူဒါနလည်းပြုတယ်ဥပုသ်တရင်လည်းဆောက်တည်တယ်ဒီဘက်ဘွားမှာလည်းအလှူဒါနဝါသနာပါတယ်အဲ့ဒါဥပုသ်တရင်လည်းဆောက်တည်တယ်ပြီးတော့သူကျွန်ဖြစ်နေတယ်အလုံးနိယတိပါပဲတဲ့သတ်မှတ်ပြီးသားအတိုင်းဖြစ်ကြရတာပါသမီးတော်ရဲ့တဲ့ဖြုံးမနေနဲ့နော်လို့ပြောတော့သမီးတော်ကအိုးရှိတော့ကကြားတာကြားဘူးတယ်လူမိုက်နဲ့ပေါင်းရင်လူမိုက်ဖြစ်တတ်တယ်ဆိုတဲ့ဥစ္စာကြားတာကြားဘူးတယ်ယခုအလာတတို့ဝိဇကတို့ဟာလူမိုက်ခုနာကြီးနဲ့ပေါင်းတာနဲ့မိုက်ကုန်ကြပါမင်းမကောလို့ဒီသမီးတော်ကညည်းရှာတယ်ကိုနဂိုကမှအလာတတို့ဝိဇကတို့ကဘာညာမှရှိတာမဟုတ်ဘူးသူတို့ကမိုက်နေတာမသိပိတ်တုံးဖြစ်နေတာအဲ့ဒါမသိပိတ်တုံးဖြစ်တဲ့သူကဥကုဏကြီးနဲ့ပေါင်းလိုက်တော့မသိပိတ်တုံးဖြစ်သွားတာပေါ့ရှင်းတော့ကကြားတာကြားဘူးတဲ့ခုတော့တကယ်ကိုလက်တွေ့ဖြစ်နေပါမင်းလားတွန်စာတေယောတိသပညောတိရောအထသကောဟိတောကထံဘာလေဟိတတိတံဟိနာဒိဋ္ဌိဥပါဂမိခမည်းတော်ကပညာရှိပါအပြောကောင်းတာဟိုနှစ်ယောက်ကမိုက်တာကတော့ငကိုမိုက်လို့မိုက်တာခမည်းတော်ကပညာရှိပါအားလုံးစဉ်းစားတတ်ပါတယ်ခမည်းတော်ရဲ့ဘာဖြစ်လို့ဒီလိုပညာရှိခမည်းတော်ကလူမိုက်တယ်နဲ့တန်းတူနေတဲ့မိစ္ဆာအယူကိုယူရပါတော့ဒီသံဃာကသူဖတ်တာသူအချိန်စီရင်သံဃာကစင်ကြယ်သွားတာပဲကဘာပေါင်း82,000 74,000ပြည့်ရင်စင်ကြယ်သွားတာပဲဆိုရင်ဒီဂုဏကြီးကဘာဖြစ်လို့ဒီအကျင့်ကျင့်နေတော့ဒီအဝတ်မဟုတ်ဘူးကလေးလိုပဲအဝတ်မဟုတ်ဘူးဒီအရှက်မရှိပဲနဲ့ဒီအကျင့်ကိုသူဘာဖြစ်လို့ဒီယသိအကျင့်ကိုသူကျင့်နေတော့သံဃာသဘောတော်သူအချိန်ကျစင်ကြယ်မှာပဲကျင့်ဖို့လိုသေးသလားယခုတော့ဂုဏကြီးကသူကလည်းကျင့်နေသေးတယ်သံဃာသူဟာသူစင်ကြယ်တာလည်းပြောသေးတယ်ဒီဂုဏကြီးကိုအမီးမောင်မတည့်တာသူဘာဖြစ်လို့ဒီအဝတ်မပါဘဲနဲ့ရှက်စရာကြီးကိုသူမရှက်ဘဲနဲ့သူတို့ကျင့်ပြီးတော့သူနေရတော့
Kamido, no bawadi, shibwadi, lungere bawadi, the middle is Tiba. The middle, the Niaga Nebido. Since later, lungere, a take on the bawadi. No lame con the bawadi, the Niaga Nebido, the middle, since I dunga. The middle, Papike the Lelu Swinley. The Kadunga, Swibbering thee, that chicken body. Oh, longere, Bawadi Dunga. Swibbering thee, that you dunga, Yoga Kacho John. He makes me Matore do in a bonita. Tabo. Bogalobi, Bogo, the Lee. Pagaduba, Ubani Dina, Pagadubani, the other divine, Pesio, Jesu, the Hodi, Chis, Radi. Young Piro, no negli nothing, at the 3 targets. The Uguna, Bonya, Simeon, Mesa, you go, you need. Bogo got Pagaduban, India, Dadine, Jesus, no negli matin like Bogo, Macauna, Bonla, Lucy, and Macauna, Bogo, Chipo Yam, Uban, India, Dadine, Jesus, you be that penny. Yaku leve, Saint Anna, a long pit, the road, Dagali. Swibbering that shit dunga, Tugala, Yo Chojo. Bigger makes me regale, Dumpion Mimin. Lochia, Lopido, Niaga, Dumia, Chessige. Game to Mesa Zara Gango, Miyaji Julonge, Tabawa Dunga. Eddie Lo Julombe Melo, Miguel Yapon Pong Bido. Now Tabawa Jada, Godambi Muma, the Tita shit. Isano, Cheche and Jum Bebu, no. Miguel Yapon Pongwara. Nabuajado, the Tena Jello, Ubumia Bamia sound, Durogon, the Tedagli. Siananda alone, no? Nabawa, Sandibum Letiba, no? Tadia Bawajado, Rorua, Nayego, Eddie Kame to Mesa Sara Canyon, Rorua, Nayego, Jara, Betadia Bawaja. Diganigo, I don't tell Abuni, not the Jobaman, no? Rorua Nayajare. Eddie Nayega, Nagere, Duka, a new music Nipomia, so I can't have it now. Lola Kajado, the Saina Gada, Daima. Save it, save it, Sejiga, don't know, then Mama Jimolo. Ah, the Seha, think a new gonna vessel, a Madariga. The Sego, think what, with it took. Sejiga, Gigi Mama Molo, the Kataka job or there, Bido, Sija. The Kataka Yatasweja, Saint Anna Alama, no. Come to Mesa Zara Ganjo. With it a token yard, Seji Tana Mama, Chilumu. Yatale Duswega, the job or the Bido, Sikangaya, Lebo and Now, Nagumia Bawaja, Milkit Yanyo, Saint Anna alone, no. Come to Mesa Zara Gam, you get it, Saint Anna alone, no. Doji de ma Milkit Dolebe, the Milk Giga, the Ocho de Milk Giga. Name Milkalegu, ah, the County. I'm down the Tana Mama and Telansi. Telansi and my young Chile Subido. The car of Wizzy will get it out. To the Wago, to the Wamayago, the Magaramulo, Wizzy Gila Bido, Tikania. Now, Chagumia Bawajado. That's not diamond, no ship, no Piedolebe, Dinoaro, Sosa City, Wizzy Toma Velu, Subido. Wizzy Tobido, Emadan Abitan and Noah. Emadan, the Red Lady, Barisilo, gone and Noah. Sianana allow Noah Yipia, or Wizzy Tobi. Now, Konawanya Jaya, no, Wizzy Daima. Yajalem, Mimalem, Sianana, no? Luba Yana, Yajala, Mobu. You see, boy, the Teta, Yajala, Mobu. Luga Chana, Yajalem, Mimalem. Damiogo, Nabong Pandolu, Kore. The Luciano. Now, Eddie got the car, Longuado. Napima. Dowry and Napima, Embadan Flare, not the meat ship, Yan. Siana, Yajamo, Yala. The not the meat ship, not the meat pillow, the giant, Mibia Boli.
အဲ့လိုဖြစ်ပြန်ရောနောက်ကိုနမီပယနဲ့အလုံးဘလောက်ဖြစ်တုံးလို့ဆိုတော့၅ဘဝဖြစ်နမီပယကြီးနောက်တော့တကဒီရှင်းဒီတရားရဲ့မိဖုရားမဟုတ်ပဲနဲ့ဒီပြင်နတ်သားတယောက်ရဲ့မိဖုရားဖြစ်တယ်အဲ့ဒီနတ်သားတယောက်ရဲ့မိဖုရားဘဝကလွတ်လာလို့လူပြေရောက်တော့မှရုဇာဆိုတဲ့ရှင်မင်းသမီးလာဖြစ်တယ်ကြည်စားသူတစ်ပါးမယားကိုပြစ်မှားလိုက်တဲ့ပရဒါရကံကဆိုးဆိုးဝါးဝါနွားဖြစ်ရတယ်စိတ်ဖြစ်ရတယ်မြောက်ဖြစ်ရတယ်ငရဲကြရတယ်နောက်တော့ဥပုသ်ဆောင်ခဲ့တဲ့ကုသိုလ်ကံကြောင့်မို့လို့နတ်ပြည်ရောက်တော့လေမိမဘဝမလွတ်သေးဘူးသူဒီပရဒါရသူတစ်ပါးမယားကာမတုမိစ္ဆာစရကံကလိုက်လာတာမို့လို့ကုသိုလ်ကံအကျိုးပေးလို့နတ်ပြည်ရောက်ပေးမယ်လို့လဲနတ်သမီးဘဝပဲဖြစ်သေးတယ်ယောက်ျားဘဝမဖြစ်ရသေးဘူးယခုနောက်ဆုံးဆိုပါတော့ဘဝမှာရှင်မင်းရဲ့သမီးတော်လာပြီးတော့ဖြစ်တယ်ခမည်းတော်ရဲ့တဲ့သမီးတော်တဲ့ဘဝတွေကိုသိနိုင်ပါတယ်အောက်မေ့နိုင်ပါတယ်ဒီဘဝတွေသမီးတော်ကိုယ်တိုင်ဖြစ်လာလို့မို့ကံရဲ့အကျိုးတွေရှိတာပေါ့ဒီဥကုဏရဲ့စကားကြီးကိုယုံပြီးတော့ဘာမှမရှိဘူးလို့များမပြောလိုက်ပါနဲ့ရှိပါတယ်ခမည်းတော်ရဲ့လို့အင်္ဂါနုစိန်တေတိတယံဒေဝကုတောနိဒာနာတေဣမာဇနိဒယာတေဣမာဣစရာတဏိတကသာအလင်္ကတာကိစ္စနာဇာလသနာခုခမည်းတော်ရဲ့အချွေးရံဖြစ်တဲ့မိဖုရားတွေကိုကြည့်ပါစဉ်းစားစမ်းပါဘလောက်များသူတို့အရှင်တန်းမြင့်နေတုံးလို့ဝတ်လို့စားလို့အလုံးနတ်သမီးတွေလိုပါပဲအမှန်တန်ကြီးကျယ်ပါတယ်တန်စာစဉ်းစားလိုက်အဲ့ဒီပုဂ္ဂိုလ်တွေကြက်စဉ်းစားစမ်းပါသူတို့ဒီဥကုဏကြီးပြောသလိုနိယတိနဲ့ဖြစ်နေတာလားရှင်းကကံပြုခဲ့လို့ကံကောင်းပြုခဲ့လို့ဒီလိုဖြစ်တာလားဆိုတာခမည်းတော်ကြကြကြီးစဉ်းစားစမ်းပါဟောလိုက်တာလေဒီရှင်မင်းစီကိုအကြာကြီးဟောနေလိုက်တာရှင်မင်းကဘယ်လိုအောက်မိထားလဲဆိုတော့ငါသမီးတော်စကားပြောတယ်ကောင်းပါလားဒါပဲတရားတော့နားမဝင်ဘူးစကားပြောတယ်ကောင်းတယ်ဆိုပြုံးလို့သမီးတော်ပြောတာတော့ပြုံးနားထောင်နေတာပဲဥကုဏတရားတော့မလွှမ်းဘူးသမီးတော်ပြောနေတဲ့ဥစ္စာသူ14ဘဝဖြစ်ပုံတွေလျှောက်ပြောပေမဲ့လို့သမီးတော်စကားတယ်အပြော့ကောင်းဘူးဥကုဏတရားမလွန်ဘူးသူဒါနဲ့သမီးတော်ကမလျှော့ဘူးလက်အုပ်ချီသူခမည်းတော်မလွန်မှန်းလဲမစွန့်မှန်းလဲသိနေပြီလောကကြီးကိုစောင့်ရှောက်ပြီးတော့နေကြတဲ့ယဟန်ပုံနာတွေရှိလို့ရှိရင်ကြွပါလောကကြီးကိုစောင့်ရှောက်ပြီးတော့နေကြတဲ့နတ်မင်းများရှိလို့ရှိရင်ကြွပါခမည်းတော်ရဲ့မိစ္ဆာယူကိုချွတ်လက်ကြပါမြမမင်းများရှိလို့ရှိရင်ကြွပါခမည်းတော်ရဲ့မိစ္ဆာယူကိုချွတ်လက်ကြပါရှိခိုးလှဲ့ပြီးတော့ဆူတောင်းလိုက်တာဣတသာဤခမည်းတော်ဤကုနေဂုံကျေစုဂုံဒီအတ္တိမရှိလတ်သောမမကုနေနာအကျွန်ုပ်ဤဂုံကြောင့်မမသီလေနာအကျွန်ုပ်ဤသီလကြောင့်မမသစ္စေနာအကျွန်ုပ်ဤသစ္စာကြောင့်ဣဒာဤနန္တော်သို့အာဂန္ဓဝါကြွလာတော်မူ၍ဣမံမိစ္ဆာတတနံဤမိစ္ဆာအယူကိုဝိသေသပိတဝါလွတ်စေပြီး၍တကလတ္တလောကတအလုံးစုံသောတိုင်းသူပြည်သားလူအများ၏သို့ထိန်ချမ်းသာခွင့်ကိုကရွန်တူပြုလေကြပါကုန်ဒိဋ္ဌံပြီးတော့လေချီခိုးလိုက်တာဒီရှင်အာနန္ဒအလောင်းရုဇာဆိုတဲ့မင်းသမီးကချီခိုးလိုက်တာအဲ့ဒီလေဘုန်းကြီးတို့ဘုရားအလောင်းကနာရတဗြဟ္မာမင်းကြီးဖြစ်နေတယ်ဒီဘုရားအလောင်းလို့ဆိုတဲ့ဥစ္စာအမှတ်တမဲ့မနေဘူးလောကကြီးကိုမကြာခဏစဉ်းစားတယ်ကြည့်တယ်ကောင်းတဲ့အကျင့်လေးကျင့်တဲ့သူကဘယ်လောက်ကျင့်ကြဘယ်လောက်များတယ်လဲမကောင်းတဲ့အကျင့်ကျင့်တဲ့သူတွေကဘယ်လောက်များတယ်လဲနဲ့မကြာခဏကြည့်လေရှိပါတယ်ဒါကြောင့်ဘုရားအလောင်းနာရတဗြဟ္မာကြီးကကြည့်တော့တင်မင်းသမီးကတကယ်အတင်းပိတ်နေတာတွေသူကြားရောအင်္ဂတိမင်းကြီးမိစ္ဆာယူနေတာလည်းမြင်ရောခဏတော့သွားမှဖြစ်မယ်လူရောင်ဖန်ဆင်းပြီးတော့သွားမှဖြစ်မယ်မင်းသမီးကလည်းတာမန်မဟုတ်ဘူးအမတန်တော်တဲ့မင်းသမီး
ဒီရှင်မင်းကြီးရဲ့မိစ္ဆာအယူကတဏှိငံလုံးသွမ်းပြီးတော့တဏှိငံလုံးဒုက္ခပေးနေပြီသွားမှာပဲဆိုပြီးတော့သွားရင်ဘယ်လိုအသွင်နဲ့သွားရပါမတုံးလို့စဉ်းစားတဲ့အခါမှာယသိယဟန်အသွင်ကတော့လူအများကယုံကြည်ကြတယ်ပြီးတော့ယသိယဟန်အသွင်နဲ့ဖန်ဆင်းပြီးတော့သွားမှာပဲယသိယဟန်ဖန်ဆင်းလိုက်တော့လည်းပဲဥနာကျိုးကယသိကြီးမျိုးဆိုလို့ရှိရင်လူမလေးခွေးမခန့်ဖြစ်နေပြီးတော့တောင်းတောင်းတင်းတင်းတတ်တတ်ပဲယသိယဟန်အသွင်နဲ့ဝတ်ထားတဲ့အတွင်းကခါဝတ်ကလည်းအသွေးရောင်ကောင်းကောင်းနဲ့အပြင်ဘောကရမ်းထားတဲ့ကိုရမ်းကလည်းအသွေးရောင်ကောင်းကောင်းနဲ့ဒီဘောမှာအပေါ်ဂျုံကလေးများအပေါ်တင်းလို့ယသိအသွင်ကောင်းကောင်းနဲ့ယသိပရိက္ခရာများထမ်းပြီးတော့သူလူရောင်ဖန်ဆင်းပြီးတော့ယသိအသွင်နဲ့ကောင်းငင်ကလာတာကိုလာများထွက်လာတယ်လို့ပဲတဲတင်တယ်နောက်နန်းတော်အနီးပါကောင်းငင်ရောက်တော့လေအလုံးကသတိထားပြီးတော့ကြည့်ကြတယ်တိုင်းသူပြည်သားတွေကလည်းသတိထားကြည့်ကြတယ်ဒီစန္ဒကဆိုတဲ့နမ်းပြတ်အတွင်းမှာဝင်ပြီးတော့လာပြီးတော့ရှင်မင်းရဲ့ရှေ့အပေါ်ကဒီလိုကောင်းငင်ပြင်မှာမတ်တရပြီးတော့နေလာလိုက်တာကျက်စီရှိလိုက်တာကျက်စီရှိလိုက်တာရုစာကငါတော့အကူကြီးလာပြီလို့ဆိုပြီးတော့ဝန္တာအာရနဲ့ရှိကိုလို့ရှင်မင်းလည်းမြင်ပြီရှင်မင်းမြင်တော့ကိုဗြဟ္မတကူကဗြဟ္မအချိန်ကရှိတယ်လေလူရောင်ဆောင်ပြီးတော့လာပေမဲ့အတွင်းကဗြဟ္မအချိန်ကရှိတော့သူ့နေရာသူမထိုင်ရဲဘူးအဲ့ဒီနေရာကဆင်းပြီးတော့ဒီလိုလေကျမ်းပြင်ပေါ်မှာရပ်ပြီးတော့ဘာကိစ္စနဲ့လာပါတော့နာမည်တော့ဘယ်သူခေါ်ပါတော့အမျိုးကဘယ်သူပါတော့နဲ့အဲ့လိုမေးတော့မှလာခဲ့တာကတော့ဟိုးဗြဟ္မပြေကလာခဲ့သူကဗြဟ္မပြေမရှိဘူးဆိုတဲ့ရှင်မြင်းကြီးကိုလေဗြဟ္မပြေကလာခဲ့ဟိုအလုံးကသူ့ကိုနာရဒလို့ကတ္တပအနွယ်ရှိတဲ့နာရဒလို့အလုံးကအသိမှတ်ပြုကြပါတယ်ကောင်းပါပြီအရှင်နာရဒဒီတကူကိုအရှင်ဘယ်လိုများလုပ်ပြီးတော့ရပါတော့သူကတော့နိတိလိုချင်တာကိုဘယ်လိုများလုပ်ပြီးတော့ဒီတကူရပါတော့သစ္စာမှန်ကန်တဲ့ဝစီသစ္စာကို၎င်းစကားပြောရင်မှန်ပြောတယ်မှန်ပြောတယ်နဲ့ကလေးမှအညွတ်မတက်ဘူးအလေးအပြုတ်မရှိဘူးသစ္စာမှန်ကန်တဲ့ဝစီသစ္စာကို၎င်းဓမ္မောဇာသူစရိုက်10ပါးမြတ်တရားကို၎င်းဓမ္မောဇာစက္ခုစတဲ့ဣန္ဒြေကိုငြိမ်သက်ဆုံးမမှုကို၎င်းသာဂောသာဆွန်ကျဲပေးကံလူတန်းချင်းဆိုတဲ့သာဂကို၎င်းဣတေကုဏဤကုံတို့သည်ဣတေကုဏဤကုံတို့ကိုငြိမ်သက်ဆုံးမမှုကို၎င်းသာဂောသာဆွန်ကျဲပေးကံလူတန်းချင်းဆိုတဲ့သာဂကို၎င်းဣတေကုဏဤကုံတို့သည်ဣတေကုဏဤကုံတို့ကိုဥရာဏရှင်း၌ဖြစ်ကုန်သောဣတေကုဏဤကုံတို့ကိုပကတာမိမိတဏ္ဍာ၌ဖြစ်เสียပြုရကုန်မည်တဲ့ကျုပ်ကဒီကုံတွေကိုကျုပ်ပြုလုပ်လာတယ်အဲ့ဒီကုံတွေကိုတခဏတည်းမဟုတ်ဘူးအကျိန်ပေါင်းများစွာပြုလုပ်ပြီးတော့လေ့လာလာတာဖြစ်တော့ကျွန်ုပ်တကိုးတွေဟာစိတ်လိုပါပဲတဲ့သွားခြင်းတဲ့နေရာကိုကျုပ်ရောက်အောင်သွားနိုင်ပါတယ်ဒီမှာကုသိုလ်ကံတွေအကျိုးရှိပြီလို့ပြောပြီလေဗြဟ္မပြေကလာတယ်ဒီကုသိုလ်ကံတွေကြောင့်ဒီလိုဖြစ်နိုင်တယ်လို့တည့်ရပြောပြီလေအရှင်းနာရတာမေးပြရစီလေမေးတော့လေမူသားတော့မပြောပါနဲ့နော်သူကမိစ္ဆာယူကယူထားတာကိုပရလောကဆိုတာရှိတာအမှန်ပဲလားအတေဝတေဝပိတရောသအတ္တိ
လောကောပရောအတ္တိဇနောယမဟုကာမေတုဂိတ္တသနရာပမုံသာလောကံပရဏဝိတုမောဟယုတ်တာပရလောကရှိတာအမှန်ပဲမိဘတွေဘာတွေဆိုတာရှိတာအမှန်ပဲတဟာတွေကိုကာမဂုဏ်မဲ့မောပြီးတော့နေတဲ့သူတွေကပရလောကရှိတယ်ဆိုလို့ရှိရင်ကာမဂုဏ်ရဲရဲမခံစားနိုင်မှာဆိုလို့ပရလောကရှိတယ်ငရဲရှိတယ်ပါတယ်ဆိုလို့ရှိရင်သူတို့ကခံစားခြင်းတဲ့ကာမဂုဏ်ကိုသူတို့လုပ်ချင်တာတွေရဲရဲမလုပ်နိုင်မှာဆိုလို့မောဟကပိတ်ဖုံးပြီးတော့နေတဲ့အတွက်ကြောင့်ပရလောကမရှိဘူးလို့ပြောနေကြတာအမှန်ကတော့ပရလောကရှိတာပေါ့လို့အဲ့လိုပြောတော့ရှင်မင်းကသူကကုကုဏရဲ့တရားကိုသိဆွဲနေတာသူကမရှိဘူးဆိုတာသူကသဘောကျနေတာသဘောကျရုံနဲ့မကဘူးသူတစ်ပါးမရရရောပါတယ်သူပြစ်မှားပြီးပြီသူ့မလည်းပဲလက်လွန်နေတာတွေကရှိနေပြီပြီးတော့ပရလောကမရှိတဲ့ဘက်ကသူကဖြစ်စေချင်တာဟိုပရလောကရှိတယ်လို့ပြောနေတဲ့ဥစ္စာကိုသူကတဲနားမထောင်ရင်နားမထောင်ရင်တော့သူနက်နက်ခတ်ရွှွန်းရွှွန်းနေပေါ့လေအတ္တိစေနာရတတတ္တဟတိနိဝေဒနံပရလောကေမတာနံဣတိဝမေပင်စတတာနိတေဟိတတမိတေပရလောကေသဟတံသူနန်းတော်မလဲဖြစ်တယ်သူကရှင်မြင်လဲဖြစ်တယ်ဓမ္မအရှင်ရောက်တာသူကအောက်ကနေပြီးတော့မေးနေတာမေးနေပေမဲ့သူ့အယူကိုသူကမစွန့်ညင်တော့ဟုတ်အရှင်နာရတဒီပရလောကရှိတယ်လို့အဟုတ်ယုံသလားတဲ့ဒီဘဝကသေသွားတဲ့သူတွေဟာနောက်ဘဝနေစရာဘဝလောကရှိတယ်ဆိုတဲ့ဥစ္စာယုံသလားတဲ့ယုံလို့ရှိရင်ဗျာတဲ့ကျုပ်ခု900လောက်ချီးထားဆမ်းပါတဲ့ဟိုဘက်ဘဝကျတော့ကျုပ်က1000ပြီးမယ်လေတဲ့1000ဆက်မယ်ခု900ချီးထားကျုပ်ဟိုဘက်ဘဝကျတော့ကျုပ်က1000ဆက်ပါမယ်တဲ့ဟိုဘက်ဘဝရှိတယ်ဆိုရင်တော့ဗျာတဲ့ကျုပ်က1000ကိုပေးမယ်ပြမမင်းကရသေးအောင်ဆောင်းလာတယ်ပြမဟိုအသင့်ကိုကျုပ်ကသူတော်ကောင်းသီလရှိတဲ့သူလို့သိရင်တော့ကျုပ်က900ပေးရတယ်ဘာဖြစ်လို့ကိုဘဝမှာကောင်းတဲ့ဘဝရောက်ပြီးတော့အသင်ကကျုပ်ပြန်ဆက်မှာကိုတဲ့ပေးရတယ်အသင်ကသူမတရားလုပ်ပြီးတော့နေတဲ့သူငရဲရောက်မှာအသင်ကငရဲရောက်မဲ့သူကိုကျုပ်ကဘယ်နဲ့လုပ်ပြီးတော့ပေးရမတော့နဲ့ငရဲလိုက်ပြီးတော့ကျုပ်ဘယ်နဲ့လုပ်တောင်းလို့ရမှာတော့ခုလောကကြီးကကျွေးပေးတဲ့သူတွေဆိုတာလေတဲ့ယုံကြည်လောက်တဲ့သူမှပေးတာတဲ့ဒီလူစီပေးလို့ရှိရင်ပြန်ရမယ်ဒီလူကကောင်းကောင်းအလုပ်လုပ်တယ်မပြင်းမရဘူးဒီလူဟာတိုးတက်လန်းရှိတယ်ငါယခုကျွေးပေးလိုက်လို့ရှိရင်အမြတ်အစွန်းနဲ့တကွငါပြန်ဆက်လိမ့်မယ်အဲ့ဒါလို့ဆိုမှကျွေးပေးတာတဲ့ဒီသူကအမှန်တန်ပြင်းတာငါစီလာကျွေးလာပြီးတော့ချီးတယ်အမှန်တန်ပြင်းတာသူအရင်ဒီလည်းဘာမှမရှိဘူးချုံးပြစ်မှာငါပြန်ရမှာမဟုတ်ဘူးဆိုရင်ဒီခုလောကကိုကကျွေးမပေးဝင်ရဘူးတဲ့သင်ကငရဲကြမှာတဲ့ငါကျွေးမပေးဝင်ဘူးတဲ့သင်ငရဲကြမှာတဲ့အဲ့ဒီတည်းမြမမင်းကငရဲအကြောင်းတွေပြောလိုက်တာဟောငရဲကြတော့လေဘယ်လိုနှိမ့်ဆက်တယ်ဘယ်လိုခံရတယ်အဲ့ဒီခံနေတဲ့သူကိုငါကလိုက်ပြီးတော့ကျွေးတောင်းလို့ဖြစ်မလားကျွေးပေးစရာကောအကျွေးပေးနိုင်ပါမလားတဲ့ကျွေးဆန်နိုင်ပါမလားတော့ငါကျွေးမပေးရဘူးတခါအိုးဒီအမတန်အေးပြီးတော့မှောင်မဲနေတဲ့ငရဲဆိုတာလည်းရှိတယ်တဲ့မောင်းလို့တငရဲလုံးမောင်းလို့အေးလိုက်တာလည်းလွန်လို့လောကတတိငရဲဆိုတာရှိတယ်အဲ့ဒီငရဲထဲမှာတကောင်လည်းငရဲသားတွေမမြင်ရဘူးတဲ့ရွနဲ့ဒီနံရံကြီးဖက်ပြီးတော့ကုတ်ပြီးတော့တွဲပြီးသွားနေကြတာလက်လုံကလေးများလို့ပဲတဲ့ကြောက်နံရံကြီးတွေဖက်ပြီးတော့သွားနေဒီလက်နဲ့ကုတ်ပြီးတော့သွားနေကြတယ်စားကြလည်းမရှိဘူးမောင်းလို့ဘာမှလည်းမမြင်ရဘူးတကောင်အနာရောက်တော့အစာတနာနဲ့ဟတ်လိုက်တာတခါတည်းလွတ်ကြပြီးတော့အမတန်အေးတဲ့ရေထဲမှာမွားကြည်သွားကြတယ်အဲ့ဒါလိုငရဲခံနေရတဲ့အသင်ကိုငါကဘယ်နဲ့လို့လိုက်တောင်းမတော့တဲ့ပြမပေးနိုင်ဘူးတဲ့သင်ကိုမပေးနိုင်ဘူးတဲ့ပြန်ရဖို့ရမမြင်ဘူးတဲ့သင်မှာငရဲအကြောင်းကြီးဟောရလိုက်တာလေရကြနည်းနည်းကိုရေးကိုယ်တာကြတော့ထိတ်လာပြီမတော်လို့ငါဟုံများငရဲကြလိုက်ဒုက္ခသူပြောတဲ့ငရဲတွေငါကြလိုက်ရင်ဒုက္ခဒီထိတ်လာပြီဟိုကငရဲတွေဟောလိုက်တာ
လက်ပံပင်ငရဲဆိုတဲ့ဥစ္စာလက်ပံစုတွေနဲ့အဲ့ဒီမှာနောက်ကနေပြီးတော့လက်နဲ့တွေနဲ့ရိုက်ပြီးတော့အတင်းတင်တာတဲ့အဲ့လိုတင်းနေတဲ့အသင့်ကိုငါကလိုက်ပြီးတော့ကျွေးတောင်းလို့ဖြစ်ပါမလားတဲ့ကျွေးငါမပေးနိုင်ဘူးအသင်ကငရဲဒီလိုကြမှာဒီလိုကြမှာဒီလိုကြမှာနဲ့ငရဲတွေပြောနေတော့ထိတ်လာတယ်နောက်တော့ကောင်းကောင်းကျင့်တဲ့ပုဂ္ဂိုလ်တွေကနတ်ပြည်ရောက်တော့ဘယ်လောက်ချမ်းသာတယ်လို့နတ်ချမ်းသာတွေကိုပြောပြန်ရောကိုဒီတိုင်းသူပြည်သားတွေကလည်းဒီရှင်မင်းရဲ့သမီးတရားဟောလို့မရလို့ယခုတကယ်ယသိကလာပြီးတော့တရားဟောနေတဲ့အတိုင်းပြည်တွေကလည်းတိုင်းသူပြည်သားတွေကလည်းဒီမိစ္ဆာယူကဆုံးစေနေတာတချို့လည်းနားထောင်ကြတယ်နားထောင်တော့ကိုဗြဟ္မာရဲ့တကူကြောင့်ကြားကြတယ်တရားတွေကြဟောနေပြီဟိဘယ်လိုဟောနေပြီဟိတစ်ဆင့်ပြောလိုက်ကြတာတိုင်းပြည်ကလည်းရုပ်နဲ့ဒီမိစ္ဆာယူတော့လွတ်တော်မှာပဲလို့ကိုသဘောပေါက်နေကြတယ်ဒါနဲ့တိုင်းသူပြည်သားတွေဝန်သာအားရနဲ့နတ်ပြည်အကြောင်းတွေတခါဟောပြန်ရောဥပုသ်တဲ့ဆောက်တည်လို့ဒါနပြုလို့ဟောတယ်လို့နတ်ပြည်မှာသူတို့ခံစားရတယ်သူတို့ခံစားရတယ်စောစောစီစီကရုဇာနသမီးကလည်းနတ်သမီးအကြောင်းတွေပြောထားတာဖြစ်တယ်။ကိုက်ညီတယ်တွေးလို့အဲ့ဒီနတ်ပြည်အကြောင်းတွေလည်းဟောပြီးရောရှင်မြတ်ကြီးမိစ္ဆာယူတွေကြိုးပြီးတော့ပရလောကရှိတယ်လို့ဆုံးဖြတ်ချက်ချလိုက်ပါရောအဲ့ဒီနဲ့အလုံးဝမ်းသာအားရဖြစ်ပြီးတော့မိစ္ဆာယူကလွတ်လဲသွားရောဗြဟ္မာမင်းကြီးလည်းပဲဗြဟ္မာပြည်ကိုပြန်သွားရောရုဇာလည်းပဲအမှန်တန်ဝမ်းမြောက်ဝမ်းသာဖြစ်သွားတယ်ဒါကြောင့်မို့လို့ဘုန်းကြီးတို့တရားတော်ကလေဒီချက်ချင်းခုကုသိုလ်ပြုရင်ခုနောက်ဘဝအကျိုးပေးတယ်ဒီလိုကမသေးချာဘူးသေချာတာကဂရုကံပဲရှိတယ်ကောင်းတဲ့ကံတွေကဇံလို့ဒီကံတွေကကိုဘဝသေချာတဲ့အကျိုးပေးမကောင်းတဲ့ကံကအမိအဖတတ်ထားတော့ကိုဘဝသေချာတဲ့အကျိုးပေးမယ်ဒီပြင်ကံတွေကတော့အခွင့်ရှာရပါတယ်အခွင့်ရှာလို့အခွင့်သာတော့မှလိုက်ပြီးတော့အကျိုးပေးပါတယ်အဲ့လိုအကျိုးပေးတဲ့အခွင့်ကောင်းအခါကောင်းကိုလက်မလွတ်အောင်ဒီဘဝကကောင်းတဲ့ကံတွေကြီးပြုဖို့ရန်ခွန်ကြီးတို့တာဝန်ရှိပါတယ်အဲ့လိုကံတွေကိုကိုယ်စီကိုယ်ငါပြုကြရပါမယ်အဲ့ဒီတရားတွေကိုဒီပဋ္ဌာန်းတရားတော်ကအကုန်လုံးကမ္မပစ္စည်းနဲ့လိုက်ပြီးတော့ဝိပါကပစ္စည်းနဲ့အကျိုးပေးပုံတွေကိုပြနေပါတယ်ဒါကြောင့်ကမ္မပစ္စည်းဝိပါကပစ္စည်းဆိုပေမဲ့လို့အခွင့်အသင့်မှာအကျိုးပေးတယ်ဆိုတဲ့ဥစ္စာကိုဘုန်းကြီးနတ်ဖန်ကတော့ဆက်ဟောပါမယ်နာနပကာရာဌာနာနိဘောဓိတာနိတမုနိနာအနန္တနယပဋ္ဌာနဝန္တေအနန္တကောစရံဣထာယအနန္တနယသမန္တပဋ္ဌာန်းကျမ်းတော်ကြီး၌မုနိနာမုနိထွတ်တင်ဘုရားရှင်သည်နာနပကာရဌာနာနိဟေတုအာရမဏစသည်များပြားအကြောင်းတရားတို့ကိုဘောဓိတာနိသဗ္ဗညုတာဉာဏ်တော်သာဖြင့်ဥစွာကြနာတည်ပြီးမှလျင်မြလာဝေနေသိစေတော်မူခဲ့လေပြီအနန္တကောစရံအဆုံးမရှိကုန်အောင်သိသည့်ဉာဏ်တော်ဣဒကျက်စားရဖြစ်တော်မူသောအနန္တနယပဋ္ဌာနံမြားမြောင်ပေါ်ရဲ့ဤဆုံးကျွယ်သာကြီးကျယ်မြင့်မောထိုပဋ္ဌာန်းကျမ်းတော်ကြီးကိုဝန်နေတသက်တခါကျုံခဲ့စွာဖြင့်ကျုံလာသည့်ကိုက်ဥဖြင့်တိုက်၍နှစ်ချိုက်လာစွာကြည်ကိုကတော့ပါဤဖျား